ဒီတော့ဒီနေ့ညဖေးတပေါင်းတရာဝန်တို့ကိုအရှင်တို့ဗတ္တရားဟောမှာလဲဆိုလို့ရှိရင်ဓမ္မရောလာပါဠိတော်ဒုက္ခဝေမာလာရှိတဲ့ညာတိခလဥပဒနနာဝိတုတို့နာမည်ပေးထားတယ်။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဆွေတော်မျိုးတော်တွေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားခါထားတွေရှိပါတယ်။ ဒီတော့ဒီဆွေတော်မျိုးတော်တွေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားညီညွတ်ရေးအတွက်ရည်ရွယ်ပြီးတော့ဇတ်တော်ငါဘုရားရှင်မှာဟောထားတာရှိပါတယ်။အဲ့ဒါကိုအရှင်တို့ကဒီနေ့ညပေးတဲ့ပေါင်းတရာကောင်းတို့ကိုညီညွတ်မှချမ်းသာမည်လို့တရားကောင်းစင်ရိုးရိုးလေးပြီးပြီးတော့ပေးတဲ့ပေါင်းတရာကောင်းတို့ကိုဒီနေ့ညဟောဖို့အစီအကူထားပါတယ်။လောကမှာ ညီညွတ်မှုမရှိရင်ချမ်းသာမှုဆိုတာမရှိနိုင်ဘူး။ဥစ္စာဆုံးမိမိတို့မိသားစုမညီညွတ်ဘူးဆိုရင်မိသားစုတစုလုံးဘယ်လိုမှမချမ်းသာနိုင်ဘူး။မိမိတို့ရက်ွက်မညီညွတ်ဘူးဆိုရင်မိမိတို့ရက်ွက်တွင်မှာနေထိုင်ရတဲ့ပုဂ္ဂိုလ်တွေချမ်းသာဖို့မဖြစ်နိုင်ဘူး။အဲ့ဒါလိုပဲမိမိတို့ရဲ့မျိုးနဲ့မိမိတို့ရဲ့တိုင်းပြည်အလုံးအလုံးမိခုမိတင်းနေထိုင်ရတဲ့ပုဂ္ဂိုလ်တွေအလုံးညီညွ
ยะสวะพะยะตะเถกะยะนะริสุปิโรเมยะละฉันตาเกจายะละฉันตาเกเวฉันตาละก้องเตหลุฉันตาทุกข์เนปัตตะปิโรสึกาเปียวจะนะกูอะจองปิโรยะสวะพะยะตะเกฉันตาเจอสิสุราบาเลสุรากูยะสวะพะยะฮ้อถาละนี่สิทุกขังพุทธานะมุปปาโรทุกขังตัตตมะเจตนา ทุกขังตังกัตตะตะเมติตะเมกานันตะโพทุกขังพุทธานะมุปปาโรพะยะชินโกรมเมตตุเยป่วนปอรอปูชินติทุกขะฉันตาละเวอิโลกะมาฉันตาติฉันตามาสุราเมสวะพะยะป่วนมายะละโหลเมสวะพะยะป่วนท้องบะบอดอปูชินติโลกะจีอะถะฉันตาสิฉันตามามาเว ทุกขังพุทธานะมุปปาโรทุกขังตัตตมะเตตนาตัตตมะเตตนาตุโลอังเตยังอุจายะนายะจินติทุกขโขชันตาอิตุโลอังเตยังสุราจายะอยู่ในเวะณะลงเสวังกูเอจังสิสิ้นสังสิเนจิเมสวยโพโลตังฉันตาทุกขะกูยังสิเดสิ้นสังสิเนอยู่เนี่ยเย็บเนเวเนจินทุจิเมสวยเนาะ တကယ်အထုတိချမ်းသာကိုရနိုင်တယ်။ဒါကြောင့်သူတော်ဘုရားကိုနာယူကြည်ယူရခြင်းသည်ဒုတိယမြောက်ချမ်းသာစေချမ်းသာမှာနေ။ဒုက္ခဗုဒ္ဓနာမုပ္ပါရောဒုက္ခတတ္တမတေသနာဒုက္ခတံဂတ္တသမဂိသမဂနံတပောဒုက္ခ။တံဂတ္တရှင်အပေါင်းတို့အပေါင်းရှင်လူအပေါင်းတို့ယေ တမက္ခဏံညီညွတ်ခြင်းသည်ဒုက္ခချမ်းသာလဘေ။ရှင်အပေါင်းလူအပေါင်းရှင်လူအပေါင်းတို့တန်ခတ္တဆိုတဲ့ပါဠိစကားအပိုက်ကလေးကိုအဲ့လိုပါလာပြန်တယ်ဘင်္ဂောဆိုရေးကတန်ခတ္တတန်ခါတော်ရှင်မြတ်တို့ရဲ့တမက္ခဏံညီညွတ်ခြင်းသည်ဒုက္ခချမ်းသာတယ်လို့ဒီလိုမပြန်မဲနဲ့တန်ခတ္တဆိုတာကိုအစုအပေါင်း အဖွဲအစည်းလို့အဲ့ဒီအဓိပ္ပာယ်ကိုတည့်ရအောင်ဆိုတော့ဘုရားကြီးကအနဲ့မြန်မာပြန်တယ်။တန်ခတ္တရှင်အပေါင်းလူအပေါင်းရှင်လူအပေါင်းတို့ဤရှင်ဆိုတာကတော့တာမလီယဟန်ဒီလိုသူတော်ကောင်းချင်းကိုကျင့်ကြံကြတဲ့ပုဂ္ဂိုလ်တွေကိုရှင်းပြတာပေါ့။
လူဆိုတာကတော့ဒကာမပေါင်းသူတော်ကောင်းတို့ကိုရှိနေတာပေါ့နော်အဲ့လိုရှင်ပေါင်းသူပေါင်းရှင်တို့ပေါင်းတို့ရဲ့ညီညွတ်ချင်းတွေပါတဲ့လို့ချမ်းသာတယ်သမေကနာတဘောဒုက္ခနောက်ဆုံးချမ်းသာသမေကနာညီညွတ်သူတို့ရဲ့တဘောကိလေသာညီညောင်းအကျင်ကောင်းတယ်ဒုက္ခချမ်းသာလာပြီညီညွတ်နေုံမျှနဲ့ရက်မနေပဲနဲ့အဲ့ဒီညီညွတ်ချင်းကိုအခြေခံပြီးတော့ရရှိလာတဲ့အခွင့်အရေးကိုလက်စုပ်လက်ကံပြုပြီးတော့မြင့်မြတ်သောအကျင့်ကိုကျင့်ရမယ်ညီညွတ်ချင်းတွေချမ်းသာတယ်အဲ့ဒီညီညွတ်ချင်းကိုပဲအကြောင်းပြုပြီးတော့မြင့်မြတ်သောအကျင့်ကိုကျင့်မယ်ဆိုရင်လည်းချမ်းသာတယ်ဆိုလိုတာကညီညွတ်ရင်ညီညွတ်ချင်းကိုအကြောင်းပြုပြီးတော့ကျင့်ရမယ်ဆိုရင်သူတော်ကောင်းတရားကိုကျင့်ဖို့ဆိုတာမဖြစ်နိုင်ဘူးဟုတ်လားဆိုကြပါလို့လွယ်လွယ်လေးလေးစဉ်းစားကြည့်အိမ်တွင်းကြီးကဆူဆူပူပူဖြစ်နေတယ်တယောက်နဲ့တယောက်အမြင်တွေစောင်းပြီးတော့မကြည်မလင်တွေဖြစ်နေတယ်ဆိုလို့ရှိရင်မြင့်မြတ်သောအကျင့်ကိုအဲ့ဒီအချိန်မှာကျင့်ဖို့လွယ်ပါမလားလွယ်ပါဘူးခင်ဗျာအလုံးသဘောထားတွေကွဲပြားပြီးတော့ဝိပါဒတွေကွဲပြားပြီးတော့ငြင်းခုန်နေကြပဲရံဖြစ်နေကြပဲဆိုရင်ဒီနေ့မြင့်မြတ်ထင်ကျေသောအကျင့်ကိုအဲ့ဒီအချိန်မှာကျင့်နိုင်ပါမလားကျင့်နိုင်ပါဘူးခင်ဗျာဒါကြောင့်ချမ်းသာဒုက္ခ၄မျိုးအဲ့ဒီမှာမြတ်စွာဘုရားဟောတာဘုရားပွင့်ခြင်းသည်ချမ်းသာတယ်ဘုရားကောင်းတရားကိုနာယူကြည်ညိုရခြင်းသည်ချမ်းသာတယ်ရှင်ပေါင်းတို့အပေါင်းတို့ရဲ့ညီညွတ်ခြင်းသည်ချမ်းသာတယ်ညီညွတ်သူတို့ရဲ့မြတ်သောအကျင့်ကိုကျင့်သုံးရခြင်းသည်လည်းချမ်းသာတယ်လို့၄ပါးအဲ့ဒီမှာဟောတာအဲ့ဒါဦးဇင်းတို့ကဒီကနေ့တတိယအပိုင်းကလေးကိုအကျဉ်းချက်တွင်ပြီးတော့ပြောကြည့်ပါညီညွတ်ချင်းတွေချမ်းသာတယ်ဆိုတာလေညီညွတ်ချင်းတွေချမ်းသာတယ်ဆိုတော့မညီညွတ်ဘူးဆိုရင်တော့မချမ်းသာဘူးဆင်းရဲမယ်လို့အတိပ္ပယ်ကတိတိကျကျထွက်နေတယ်ဟုတ်လားအေးဒါကြောင့်ဒီကနေ့ညဓမ္မပေါင်းသူတော်ကောင်းတို့နာယူရမယ်တရားဒေသနာတော်ဒီညီညွတ်မှချမ်းသာတယ်တဲ့နော်ဒါကြောင့်စတဲ့ပြီးတော့နာယူကြည်ညိုကြရအောင်ဤတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းခြင်းနဲ့တော်မူတဲ့မဟာကရုဏာကိုဒီစီရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗေညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံလို့ဘုရားဘုရားရှင်ကိုရောမြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စုအလုံးလည်းဥပ္ပလေးချီးထားကြနော်ကရုဏာတိတလဟရယပညာပိဇောတဝိဟတမောဟဓမ္မံတဏ္ဍမရလောကကရုဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အိမြလုံးစေနှလုံးလည်းရှိတော်မူဝါဝိထတော်ပညာပိဇောတဝိဟတမောဟဓမ္မံအရဟတမေတိဟုသောအရာဝလင်းဖြင့်ဝိသာတိဟုသောမိုက်ပေါင်းကိုဖြစ်ခွာတော်မူပြီးထသောတန္တရမရလောကကရောလူနှင့်ပြမသတ္တဝါနန္ဒရူ၏ကျောင်းထီတတုအလေးကလူပြုရာတချို့လေးသောဆရာသခင်လည်းဖြစ်တော်မူဝါဖြစ်ထသောကတိဝိမုဒ္ဒံဒေဝမနုဿာတိရယနေပိဟိတဒိသနာယရှိငါတံငတိရုမာလီသူတေကိဉ္ဓုတောမူရထသောသူဝေတံသတ္တဝါတို့အားကျူးမြကြောင့်ဟုမှန်သောစကားကောင်းဟုမူသာမြေရှုတော်မူဝါဝေထသောဗုဒ္ဓံသစ္စာလေးယတရားမြတ်ကိုလက်ပေါ်တင်တံဘုရားများကဲ့သို့ပြန်သားထင်တဲ့တိမြင်ပေတ္တဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဘုဟုတရားနာဘုဟုခောစုပိညာပရမတ္တဟုယုံနာတရားဖြစ်ကြပါသောဘုရားတိတော်တို့သည်ဘုနိဝနာမကံဝေစီဝနောခြေသုံးနေ द्वार ပနာမဖြင့်ဒုက္ခယုကျုံလက်ဆုံးဘုကရှိခိုးဥညပါ၏မြတ်စွာဘုရားညီညွတ်မှချမ်းသာပြီညီညွတ်ရေးကိုရှေ့ရှုပြီးတော့ဒီတရားကိုစတင်ပြီးတော့နာယူကြည်ညိုကြရအောင်ဘုရားရှင်ဘုရားမြတ်ကြီးတက္ကတိုင်းမှာတည်ထောင်တော်ဘုရားခါကာလ
ရှင်တော်မျိုးတော်များဖြစ်ကြတဲ့တာဂီဝေမေနာမေနမီများအုတ်ချုပ်တဲ့တာဂီဝေမေမျိုးတွေတာဂီမျိုးတွေကပီလိုမျိုးကြီးနဲ့ကောလိယကြီးဆိုပြီးတော့နှစ်ပြည်တော်နေချင်းကပ်ပြီးတော့နေထိုင်ကြတယ်အဲ့ဒီနှစ်ပြည်တော်ရဲ့ဈာမှာရှင်စည်းရှင်သာအများကြီးမကောင်းမှလည်းရောဟိဏီမြစ်ဆိုတာရှိတယ်။ အဲ့ဒီတော့ဒီမြေကလေးကိုပဲသူတို့အမိပြုပြီးတော့စိုက်ပျိုးရေးလုပ်ကြရတယ်အဲ့ဒါတနေ့မှာတော့နောင်မိုးနေတဲ့အတွက်ကြောင့်ရောဟိဏီမြစ်ကြီးဟာစောစောစီစီခန်းတယ်အဲ့ဒါလိုစောစောစီစီခန်းတော့ကောလိယတိုင်းပြည်မှာရှိတဲ့တာဂီဝေတွေကကပီလောမာနေတဲ့ညတဲ့တာဂီဝေတွေစီသွားပြီးတော့ငါတို့ရဲ့ဒေတွေဟာတည်ရင်တော့တိုက်လိုက်တာနဲ့တည်ရင်တော့ယူလိုက်တာနဲ့အောင်တော့မှာမှာဒါကြောင့်ဒီရေကျွင်းရေကျန်လ
ဒီကမင်းတို့သမားတွေထွက်မှာတို့ကမင်းတို့အိမ်လိုက်ပြီးတော့ဝေရမှာလားအဲ့ဒါလိုနဲ့တို့လူပြောကြတော့ဒီရေခွဲဝေမှုကိုအကြောင်းပြုပြီးတော့မသိမမြတ်ဖြစ်တယ်အဲ့ဒီမသိမမြတ်ဖြစ်တာကဘယ်ကစဖြစ်တယ်ဆိုတော့လေသမားတွေကစဖြစ်တယ်နော်အဲ့ဒါလိုလေသမားတွေကအချင်းချင်းတခါတည်းတယောက်ကိုတယောက်အตาရပြီးရောဆိုပြီးတော့ မင်းတို့ကိုအုပ်ချုပ်နေတဲ့မင်းတို့ရဲ့မင်းတွေကတကယ်စင်စစ်တော့အနုအဝဲတွေကနေစပြီးတော့ကြီးပွားလာတာကွာကပီလိုမြေကလူတွေကကောလိယတာကီဝဲတွေကိုအဲ့ဒါလိုမဲပြန်တာပို့ပြီးတော့စကားအစ်ထိုးတာပို့တယ်အဲ့ဒီမှာကောလိယကလူတွေကလည်းဟေးမင်းတို့တာကီဝဲတွေကကပီလိုကလူတွေကခွေးတွေစိတ်တွေတို့မောင်းနှမအရင်ချင်းယူချမ်းတဲ့လူတွေအဲ့ဒါလိုပုဂ္ဂိုလ်တွေရဲ့လေးတွေများတွေလက်နဲ့တွေကဘာများစွမ်းချက်မှလဲ အဲ့ဒါလိုတယောက်ကိုတယောက်နာအောင်ပြောတဲ့စကားတွေကမင်းကြီးမင်းသားတွေရဲ့နားကိုပေါက်ချတယ်အဲ့ဒါလိုလည်းပေါက်ချတော့ဒေါသတွေအကြီးကျယ်ထွက်ဆွေးပြိုးခြင်းအဲ့ဒီမှာမုန်းညောက်တော့နောက်ဒီဘယ်လိုပြင်းထန်လာလဲဆိုတော့ကပီလောကသာကိဝိနေကလည်းဟေ့ခွေးတွေနွားတွေလို့အိမ်အောင်ပြုတဲ့တို့သာကိဝိနေရဲ့အစွမ်းကိုပြကြမယ်ဟေ့အနူတွေကနေပြီးတော့ကြီးပွားလာတယ်ဆိုတော့တို့သာကိဝိနေရဲ့အစွမ်းကိ
ကြည့်ရအောင်အနိုင်ကျင့်ရမယ်ဘောတပွဲနဲ့တပွဲဟုတ်လားအဲ့လိုစည်းကြည့်ဖြစ်လို့သူကြောင့်စီးမဲ့အခြေအနေကိုဘုရားမြတ်စွာသိတော်မူမြင်တော်မူတော့ရွှေတော်မျိုးတော်တွေရဲ့ပုံမှန်ထားတဲ့ကရုဏာတရားနှိုးဆော်တဲ့အတွက်ကြောင့်မြတ်စွာဘုရားကောင်းကင်ခရီးကဇာယျစီးပြီးတော့ကြွတယ်ကြွလာပြီးတော့အဲ့ဒီတော့ဤနေမြည့်ရဲ့အလေကောင်းကောင်းကင်ပြင်မှာမြတ်စွာဘုရားတဲ့ဝယ်ဖို့ခွေထားတယ် အဲ့ဒီမှာပထမဦးစွာမြတ်စွာဘုရားရဲ့ညိုတဲ့ရောင်ကြီးစံတော်တို့ဘုန်းကြီးတို့လိုမျက်နှာတို့ကထွက်တဲ့ရောင်ကြီးပေါ့နော်အဲ့ဒီညိုမင်းရဲ့ရောင်ကြီးတွေတခုလုံးထွက်လိုက်တာအကုန်လုံးအပေါင်ကျတယ်အဲ့ဒီမှာအလုံးထိတ်လန့်တုန်လှုပ်သွားတဲ့အချိန်မှာပဲမြတ်စွာဘုရားဩတန္တရောင်ကြီးရဲ့ဖြူဝင်းတဲ့ရောင်ကြီးကိုပြန်ပြီးတော့လှုပ်တော့ဩမြတ်စွာဘုရားပါလားလို့အကုန်လုံးမြတ်စွာဘုရားကိုလည်
ऐ मान ले स्वामियागा तगारो तागी वे में डो टीम में या गुपालू लाजा ना डो ती वाले ने मेरा नो ऐ रोगा ने मेरे माँगु माना वाबिया देवी जोड़ो अभियोजन के ये थोड़ा ना बहु बाह त्याग को त्याग नाइंजे भी रब शे फोसे के वो थोड़ा ना बाह ऐ रोबे जाऊं जाऊं अगर दोसी जी पिज़ा मार डो माना वाबिया डियर रोगी म เออดูสรุปสิงามีน้ํามาองค์เลยเมนูอจองอยู่ปีรอဖြစ်တယ်ဒီရေကမင်းတို့ရဲ့အသက်ထင်เนี่ยပူပြီးတော့တန်ဖိုးရှိလို့လားတဲ့ပြန်တဲ့ရေရေနဲ့တို့အသက်ဘယ်ကတန်ဖိုးရှိလဲတပိမဲ့ခက်တော့ခက်တာပဲเนาะလူတွေကအတိအမြန်ရှိပါတယ်လို့ကိုကိုကိုတော့ထင်ရတာပဲရှိတော့လဲရှိပါတယ်ဒါပေမဲ့တစ်ခါတစ်ခါကျတော့လည်းပဲတော်တော်မိုက်မဲတယ်လို့ပြောရ တန်ဖိုးမရှိတဲ့ရေအတွက်နဲ့တန်ဖိုးရှိတဲ့အသက်တွေကိုသူတို့မလုပ်ကြပါဘူးစရေးကြပါဟုတ်ရဲ့လားမှန်ပါပါဗျာရေနဲ့အသက်နဲ့ကိုမလုပ်ကြပါဘူးလဲကြပါမှန်ပါပါဗျာ
အမိုက်ကူလာအမိုက်ပါလားတမန်တွေ့ကြည့်လို့ရှင်တဲ့အသက်နဲ့၄၀အကြောင်းရှိပါဘူးမှန်ပါဘုရားလားတို့တော့ဒီရေကိုအကြောင်းပြပြီးတော့အတ္တမန္နတွေဒီဘန္နာတော့ဒုက္ခတွေပြင်းထန်လာတော့ဒီရေကိုပဲအကြောင်းပြပြီးတော့တရားကိုတရားမလုပ်ကြမင်းတတ်ကြတယ်အဲ့ဒီမှာမြတ်စွာဘုရားကစဉ်းစားလို့တံမူးမရှိတဲ့ရေအတွက်နဲ့တံမူးရှိတဲ့အသက်ကိုတင်လို့တတ်ကြမယ်ဆိုတာလုံးဝမတင်တော့ဘူးဆိုပြီးတော့ ဝိရိနေတုအဝိရိနောဝိရိနေတုမနုတေတုဝိဟာရမအဝိရိနောဒုဒုက္ခဝတ္တဇေဝမအာတုရေတုအနာတုရာအာတုရေတုမနုတေတုဝိဟာရမအနာတုရာဒုဒုက္ခဝတ္တဇေဝမဥဒုကေတုအနုဒုက္ခဥဒုကေတုမနုတေတုဝိဟာရမအနုဒုက္ခလို့ခန္ဓာလေးသုံးဖို့အဲ့ဒီမှာမြတ်စွာဘုရားကောင်းငင်ကနေဟောတယ် ဒီကနေ့ကတော်တော်ကောင်းတာပဲဗျာ။ဒါလေးကိုလည်းလည်းလောက်နာယူကြည့်အောင်နော်။ရေမြာအခြင်းအားတို့သည်ဝီရိနေတုယံရှိကြကုန်သောယံများ၍နေကြကုန်သောမနုတေတုလူတို့၌အဝီရိနောယံခင်းကြကုန်သည်ဖြစ်၍ဝိဟာရမနေကြပါကုန်၏။ဒီမယထုံးအားတို့သည်ဝီရိနေတုယံလေးများ၍နေကြကုန်သောပုဂ္ဂိုလ်တို့၌အဝီရိနောယံခင်းကြကုန်သည်ဖြစ်၍ ตุตุกะอลุอลองจันตาสวาเสวามวะตะอัตถะศีญญายะเปโกสวะตะกามัสสวาพะยากะโกโรเมญเนโกโรเมญเยตังฆาโรรีโกยีเวปี้โรดีรีเวรีโกเปียวไลตาหุล่ะโลกะจีกะยันติมะเลโลกะจีโกจีไลเยโดสะรีเนปูลองนีเดดุสะรีเวมะเลมะจีนะมุรีเนเปนมันนีเดดุรีเวมะเลเอตะลุมะจีนะมุรีมะปีนะมุรีเสยตะลุมะจีนชันมุรีเน ဒေါသမီတောက်လောင်နေတဲ့လူတွေရဲ့ကြားထဲမှာဒေါသမီကိုငြိမ့်သက်ပြီးတော့တို့ငြင်းငြင်းချမ်းချမ်းနေကြပါလေ။အဲ့ဒါလိုငြင်းငြင်းချမ်းချမ်းနေရတဲ့အတွက်ကြောင့်တို့ရဲ့အသက်ရှင်ခြင်းဟာအလွန်အလွန်ချမ်းသာတဲ့အသက်ရှင်ခြင်းမှာတဲ့။ဖြစ်တဲ့ရင်ဝိဉ္ဇဉ်ဥစ္စာတွေခုံးပကသနာတွေနဲ့ပြည့်စုံတာကိုအလွန်အလွန်ချမ်းသာတဲ့အသက်ရှင်ခြင်းလို့ပြောပါလို့ ဟုတ်လားယံဒီများပြီးတော့ဒေါသတွေများနေတဲ့လောကကြီးထဲမှာယံဒီနေအောင်ကြိုးစားဒေါသတွေနေအောင်ကြိုးစားပြီးတော့အမုန်းတရားတွေနေအောင်ကြိုးစားပြီးတော့မေတ္တာတရားနဲ့ပျော်မွေ့နိုင်သောပုဂ္ဂိုလ်တို့သည်သာတဲ့ချမ်းမြမ်းသာသာအသက်ရှင်နေလို့ပြောလို့ရတယ်မှန်ပါဗျာလောကကြီးကယံဒီများတယ် ယံများတဲ့လောကကြီးကိုလိုက်ပြီးတော့ကိုကတက်တည်ခတ်ပြီးတော့ကိုလည်းယံလိုက်များပဲဆိုရင်တော့ကိုဘဝဘယ်တော့မှငြိမ်းချမ်းမှာမဟုတ်ဘူးနော်ယံများတဲ့ရဒေါသဖြစ်เสียအကြောင်းတရားတွေကတော့ကိုပတ်ဝန်းကျင်မှာပြည့်နေအောင်ရှိဘူးလားရှိပါရဲ့ရှိတယ်မကျင်းတဲ့ဇာတိမုန်းကြီးဇာတိကတော့ရှိတာပဲအဲ့ဒီမကျင်းတဲ့ဇာတိမုန်းကြီးဇာတိယံများဇာတိရှိနေတဲ့ဂျားတဲကိုကယံမရှိအောင်အမုန်းမရှိအောင်ဒေါသမရှိအ
ဒီကနေ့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 
ဒုတိယဘဝချမ်းသာပေဟုတ်လားဒုတိယကထာတိဆက်ပြီးတော့နာယူပါဦးသူတို့ခဝတ္တဇေဝမာအတုရိတုအနာတုရာအတုရိတုမနုတေတုဝိဟာရမအနာတုရာရှင်မယချင်းအားတို့သည်အတုရာကိလေသာတို့ဖြင့်တာချင်းခံခဲ့ပြီးနေကြကုန်သောမနုတေတုလူရေရဲ့ဈာန်ရဲ့မှာ အနာတုရာကိလေသာဖြင့်နာကျင်ခြင်းမရှိကြကုန်ပြီဖြစ်၍ဝိဟာရပါနေကြပါကုန်၏ဒီမယာဒုက္ခေတုနေနိုင်ကြသောငါတို့သည်အာတုရိတုကိလေသာတို့ဖြင့်နာကျင်နေကြတဲ့ပုဂ္ဂိုလ်ရဲ့ဈာန်ထဲမှာအနာတုရာကိလေသာတို့ဖြင့်နာကျင်ခြင်းမရှိကြကုန်ပြီဖြစ်၍သူတို့ခဝတ္တအလုံးအလုံးချမ်းသာစွာဇေဝမဝတ္တအသက်ရှင်ကြရပြီကိုဆွတကားဟောဒီလူလောကကြီး အလုံးသက်တာလောကကြီးလို့တော့ပြောလို့ရပါတယ်။တတဝါမှန်တယ်မြ။များသောအားဖြင့်အလိုဆန္ဒတွေနဲ့စိတ်နှလုံးဟာနာကျင်ခံခဲ့တယ်။ယာကများစုတယ်လို့ဆိုတာနော်။
မကြည်နှံ့မှုတွေနဲ့ပူလာတယ်ဒေါသမီးလောင်နေလို့ဆိုတာပေါ့နော်မောဟတရားတွေနဲ့တွေ့ဝေးတယ်မောဟအမိုက်တိုက်ထဲမှာနေရတယ်လို့ဆိုတာပေါ့နော်အဲ့လိုရာဂဒေါသမောဟဆန့်ရှိတယ်မကောင်းတဲ့ခိလေသာတရားတွေနဲ့နာကျင်ခံခဲ့နေကြတဲ့တတ္တဝါတွေရဲ့ဈာထဲမှာအဲ့ဒီတတ္တဝါတွေရဲ့စိတ်နှလုံးကိုနာကျင်စေတဲ့တရားတွေမရှိဘဲနဲ့စိတ်ရဲ့ကျမ်းမာရေးပြဝစွာနဲ့လို့တောင်ပြောလို့ရတယ်နော်ခန္ဓာကိုယ်ကြီးနာတာကိုတော့လူတိုင်းသိနိုင်တယ်သို့သောစိတ်နာတာကိုကြံ့တော့တတိထမိခေဟုတ်ရဲ့လားဒီနေရာမှာမြတ်စွာဘုရားကခန္ဓာကိုယ်ရဲ့ကျမ်းမာရေးမကောင်းဖောက်ပြန်တာကိုဦးစားပေးပြီးတော့ပြောဘူးစိတ်ရဲ့နာကျင်ကြိုက်ခဲခြင်းကိုဦးစားပေးပြီးတော့ပြောလားဟုတ်လားအာလောသောတတ္တဝါတွေအများသူရဲ့စိတ်နှလုံးဟာဘယ်လိုဖြစ်နေလဲဆိုရင်နာကျင်ကြိုက်ခဲနေတယ်မတတတာနော်အဲ့လိုနာကျင်ကြိုက်ခဲမှုတွေနဲ့မတတမတာဖြစ်နေကြတဲ့တတ္တဝါတွေရဲ့ဈာန်ထဲမှာဒီကိလေသာတွေကိုမိမိရဲ့အတိဉာဏ်ပညာနဲ့ဖယ်ရှားပြီးတော့နာကျင်ခံခဲ့မှုတတ္တာအောင်နေနိုင်ကြတယ်ခရယန္တာရိယသူတော်ကောင်းကြီးတွေကတော့ဉာဏ်တာဖြစ်သွားပြီဆိုတော့နာကျင်မှုလုံးဝမရှိတော့ဘူးပေါ့နော်တောတပန်ဆိုရင်တောင်မှလည်းပဲအင်မတန်ကြမ်းတမ်းတဲ့နာကျင်မှုတွေမရှိတော့ပါဘူးဟုတ်လားကိလေသာထဲမှာအနာကျင်ဆုံးကတော့တက္ကာယဒိဋ္ဌိဖြစ်မယ်လေတူပါရဲ့ဟုတ်လားငါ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 ဆိုပြီးတော့ဒီနော်အဲ့ဒီငါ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 ကိုပဲအကြောင်းပြုပြီးတော့အလုံးစုံသောအကုသိုလ်တရားတွေတော့ဖြစ်တယ်လို့ပြောလို့မရဘူးလားပြောပါရဲ့ဟုတ်လားမှန်ပါဒါကြောင့်ဦးဇင်းတို့ဗေဒီစရောဘုရားကြီးကမကောင်းမှုအကုသိုလ်မှန်သမျှသည့်အတ္တဒိဋ္ဌိကိုအကြောင်းပြုပြီးတော့ဖြစ်တာလေအတ္တဒိဋ္ဌိဆိုတာတက္ကာယဒိဋ္ဌိကိုပြောတာပါပဲမှန်ပါအဲ့ဒီတော့ဒီမှာဆိုလိုတာကအဲ့လိုကိလေသာတရားတွေနဲ့နာကျင်ခံခဲ့နေကြတဲ့တတ္တဝါတွေရဲ့ဈာန်ထဲမှာကိလေသာကင်းပြီးတော့နာကျင်ခံခဲ့မှုမရှိဘဲနဲ့နေရတဲ့အတွက်ကြောင့်တို့ရဲ့အသက်ရှင်ခြင်းဟာအင်မတန်ချမ်းသာပါလေတဲ့မြတ်စွာဘုရားကအားကြတဲ့စိတ်မွေးရမှာနော်။ဒါတတိယကထာရဲ့အဓိပ္ပာယ်။နောက်တတိယကထာရဲ့အဓိပ္ပာယ်ဆက်ပြီးတော့နားပါအောင်။ဒုဒုက္ခဝတ္တဇေဝမှာဥဒုကေတုအနုဒုက္ခဩဒုကေတုမနုသေတုဝိဟာရမနုဒုကာရေမယခြင်းကားတို့သည်ဩဒုကာကာမဂုဏ်ကိစ္စတို့၌လုံလံကျုပ်ကိုအာထုတ်၍ကြောင်းကြဆိုက်၍နေကြကုန်သောမနုသေတုတို့၌အနုဒုကာကြောင်းကြဆိုက်ထိုခြင်းမရှိပါဘဲဖြင့်ဝါကြောင်းကြမှုတောင့်တမှုကင်းကြကုန်သည်ဖြစ်ပါ၍ဝိဟာရမနေကြပါကုန်၏ဒေမယတို့ကားတို့သည်ဩဒုကေတုကိလေသာတို့ဖြင့်ကြောက်ကြဆိုင်၍နေကြကုန်သောပုဂ္ဂိုလ်တို့မှာအနုဒုကကိလေသာတို့ဖြင့်ကြောက်ကြဆိုင်ခြင်းမရှိကြကုန်သည်ဖြစ်၍ဒုဒုကအလုံးအလုံးချမ်းသာစွာဇေဝမဝတ္တအသက်ရှင်ကြကြဘေကုံစွာ၎င်းဟောဒီလောကကြီးကတလုံးလုံးတရားရတဲ့ဘာတွေကြိုးစားနေတာလဲယူပိုင်းဆိုင်ရာလှုပ်ရှားနေတာတွေမရှိဘူးလားရှိပါတယ်ငြိမ်းနေဆိုတာရှိကိုမရှိဘူးအိတ်နေတဲ့အချိန်တော့ကောင်းကောင်းမငြိမ်းဘူးဟုတ်ရဲ့လားဒါယူပိုင်းဆိုင်ရာမျက်စိနဲ့မြင်ရတဲ့မငြိမ်းခြင်းပေါ့စိတ်ပိုင်းဆိုင်ရာတွေကလည်းတလှုပ်လှုပ်နဲ့ကြောက်ကြဆိုင်နေတာမရှိဘူးလားရှိပါတယ်ရှိတာပေါ့စေတနာကောင်းဆောင်တဲ့နန္တရားတွေကတလှုပ်လှုပ်တရားရတဲ့သူအမြင်နှိုးစော်နေတယ်သင်္ခါရခန္ဓာနောက်ကောင်းတာတွေလုပ်မယ်မကောင်းတာတွေလုပ်မယ်လုပ်မယ်လုပ်မယ်ပေါ့ဟုတ်လားအဲ့ဒါလိုကမ္မဆိုတဲ့သဘောမျိုးနဲ့အလုံးတွေလုံးပြီးတော့တလုံးလုံးတရားရတဲ့ကြောက်ကြစိုက်နေကြတဲ့လူတွေရဲ့ဈာန်ထဲမှာနော်ဖျားမှုရှိတဲ့ဒီရတန်ဃာတို့ကြီးတွေကတော့ယဟန္တာကြီးတွေကတော့အဲ့လိုကိလေသာတရားနဲ့ကြောက်ကြစိုက်မှုဆိုတာသူတို့ကမရှိတော့ဘူးကြောက်ကြမှုဆိုတာမရှိတော့ဘူးနော်အဲ့လိုမရှိတဲ့အတွက်ကြောင့်သူတို့ရဲ့အသက်ရှင်ခြင်းဟာအလွတ်အလွန်ချမ်းသာတယ်လို့ဒီလိုဆိုလို့လားအဓိပ္ပာယ်သုံးမျိုးနော်ဒေါသတွေယံနေတဲ့ပူလောင်နေတဲ့လောကကြီးထဲမှာဒေါသတွေယံနေငြိမ်းပြီးတော့နေရတဲ့အတွက်ကြောင့်ဒုက္ခဝအလုံးချမ်းသာလေဒါပထမကံတော့နော်ကိလေသာတရားတွေနဲ့နာကျင်ခံခဲ့နေကြတဲ့လူသားတွေရဲ့ဈာန်ထဲမှာကိလေသာတရားငြိမ်းအောင်ကြိုးစားပြီးတော့နေရတဲ့အတွက်ကြောင့်တို့ရဲ့ဘဝအသက်ရှင်ခြင်းဟာအလုံးချမ်းသာလေဟုတ်လားဟုတ်ပါဘူးတတိယကာထာကတော့ကာမဂုဏ်အာယုန်တို့မှာကြောက်ကြစိုက်ထုတ်လုံးလကျွကုန်နေကြတဲ့လူတွေရဲ့ဈာန်ထဲမှာကြောက်ကြစိုက်ထုတ်ခြင်းကင်းပြီးတော့နေရတဲ့အတွက်ကြောင့်တို့ရဲ့ဘဝအသက်ရှင်ရတာအလွန်ချမ်းသာတယ်လို့မြတ်စွာဘုရားဒီကာထာကိုဟောတော့ညာစွာသောတတ္တဝါတို့ဒီအကျွတ်တရားရကြကုန်၏ဆိုပြီးတော့ဓမ္မဝရမှာတော့အဲ့လိုအဆုံးသတ်တယ်။ဒါပေမဲ့တရားကမဆုံးသေးဘူးခုမှစမလို့လို့လူရှိပြီ။ဟင်ဒီမကြီးလေးတနာရီ15မိနစ်ဟိုဘက်တော့မဟုတ်ပါဘူးဟုတ်လား။အေးအဲ့ဒီမှာမြတ်စွာဘုရားက
ဒီကတာကိုဟောတော့အများကြီးအကျွတ်တရားများတယ်လို့ဓမ္မပဒကပြောတယ်ဒါပေမဲ့လို့မြတ်စွာဘုရားတရားကိုမသိမှဘူးအဲ့ဒီရွှေတော်မျိုးတော်မင်းကြီးမင်းသားတွေအဓိကစစ်ထိုးရမဲ့ပုဂ္ဂိုလ်တွေပေါ့လေအဲ့ဒါတွေကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကโอ้มิ้นโลสุปิรปาฏิเวมิ้นนี่โอ้มิ้นโลมิ้นโลโลขอขอปี้တော့မြတ်စွာဘုရားအဲ့ဒီမှာဇတ်တော်တွေဟောတယ်အဲ့ဒီဇတ်တော်တွေဟောခြင်းရဲ့ရည်ရွယ်ချက်ကတော့ညီညွတ်မှချမ်းသာမယ်ဆိုတဲ့အတိပ္ပယ်ကိုဖော်ဆောင်တာမညီညွတ်ခြင်းတည်ဆင်းရဲတယ်ရံများခြင်းတည်ဆင်းရဲတယ်တယောက်ကိုတယောက်ငုံပြီးပြီးတော့ကိုယ်ကြပြင်းကြရတာတွေဟာဆင်းရဲတယ်ဒါကိုမြတ်စွာဘုရားရည်ရွယ်ပြီးတော့ပြောတာဟုတ်လားမှန်ပါပါအဲ့ဒီမှာမြတ်စွာဘုရားစပြီးတော့ဘယ်ဇက်ကိုဟောတယ်ဆိုတော့ဦးဇင်းတို့ဖန္ဒနာဇက်ဆိုတာကိုဟောတယ်မပြောပါလို့တဲ့အရာကိုအကြောင်းပြုပြီးတော့ရံမျိုးတွေမခွဲရဘူးတော်ရုံတန်ရုံဟာကိုတီးခံနိုင်ရတယ်အသေးအမွှားလေးကိုစိတ်ထဲကမကြည်မနှက်ဖြစ်ပြီးတော့ဒါကိုပုံကြီးချင်ပြီးတော့စိတ်ထဲကမခံနိုင်ဖြစ်နေခြင်းဒီအဲ့ဒါပျက်စီးခြင်းရဲ့အကြောင်းပဲဟုတ်လားမှန်ပါပါဒါကြောင့်အခုလည်းပဲသူတို့ဘာမှမဟုတ်တဲ့တယောက်ရဲ့ဂုံကိုတယောက်ထိခဲ့ပြီးတော့ပြောတာလေးကိုအကြောင်းပြပြီးတော့တယောက်ကိုတယောက်အသိသက်ကြတာဟုတ်လားမှန်ပါပါဒါကြောင့်ရှင်းလုံးကဘာမှမဟုတ်တဲ့အကြောင်းလေးကိုရံညွှန်းဖွဲ့ပြီးတော့တယောက်ကိုတယောက်ဖြည့်ဆည်းရတဲ့အတွက်ကြောင့်နှစ်ဦးနှစ်ဖက်အကျုံးမဲ့ပြီးတော့ပြည့်စည်ခြင်းကြီးစွာပြည့်စည်ခြင်းရတဲ့အဖြစ်ကိုမြတ်စွာဘုရားယုဂဇုနဲ့ကြီးဖြစ်တော့ကမြင်တော်မူတည်တော်မူခဲ့တာကိုတဆင့်ပြန်ပြီးတော့ပြောပြတယ်ဖန္ဒနာဇတ်တဲ့အကျဉ်းလေးတွေပဲပြောသွားမှာနော်မှန်ပါပါအေးအဲ့ဒီဘန္ဒနာဇတ်တော်မှာဦးဇင်းတို့ဘုရားလောင်းကြီးကတောဥကြီးတစ်ခုထဲမှာကျုပ်ကျွန်းနဲ့ပင်ဖြစ်တယ်။ဘန္နမကံမှာဦးဇင်းတို့ကျုပ်ပင်ကြီးတစ်ပင်ရှိတယ်ဗျ။အဲ့ဒီကျုပ်ပင်မှာကျုပ်ပင်ဆောင်နှစ်ကံလည်းရှိတယ်။တနေ့တော့အဲ့ဒီကျုပ်ပင်ကြီးရဲ့အောက်ကိုဝတ်ဝန်ကြီးတွေကောင်ကလာပြီးတော့အိတ်တာ။အရေးကောင်းကောင်းတဲ့သူလာပြီးတော့အိတ်တာ။အဲ့ဒါလိုအိတ်ကောင်းနေတော့လေးတစ်ချက်ကခက်ချင်းချင်းလေးဖွေလိုက်တော့အဲ့ဒီကျုပ်ပင်ရဲ့ချောက်နေတဲ့အကင်ကင်ကမြုံးဆိုတကားနဲ့ကျုပ်ပြီးတော့အောက်မှာဇိန်နဲ့အိတ်နေတဲ့ဝုန်းဝင်ရဲ့ဘိုက်ပေါ်ကိုပြုတ်ချတာအဲ့လိုပြုတ်ချတော့ဝုန်းဝင်ကြီးကအိတ်ရာကနေအလန့်ချန်တို့ပြီးတော့ဘာလည်းမသိဘူးဆိုသူထပြီးတော့ပြေးရရန်သူများလားပေါ့အဲ့လိုထပြေးပြီးတော့ခလန်းတော့မှသူနောက်ပြန်လှည့်ကြည့်တယ်ဘာရန်သူမှတအရေးအကြောင်းမတွေ့ရပါလားအဲ့ဒါနဲ့သူကဒီနောက်ပြန်လာပြီးတော့ကြည့်တော့တကယ်ကြီးအခြေကြီးတွေ့အဲ့ဒီတော့အရာမဟုတ်ရမှာသူရံမျိုးဖွဲ့တယ်ဘာလို့လဲဆိုတော့ဟောဒီကျုပ်ပင်ဆောင်တဲ့နတ်ဟာငါသူ့အပင်အောက်မှာအိတ်တာကိုသူမနာလို့မလို့လို့မရှုစိတ်လို့ငါ့ကိုတင်ကိုင်းနေချိုးချပြီးတော့နှိပ်ရတာတင်ကလေးငါအကြောင်းသိစေရမယ်ဆိုပြီးတော့ကျုပ်ပင်ကိုတစ်ခါတည်းခြေထဲနဲ့တဲ့နေနဲ့ကုတ်ပြီးတော့ရံမျိုးဖွဲ့သွားတာဝဝင်ကြီးကဟုတ်လားမှန်ပါအဲ့လိုရံမျိုးဖွဲ့ပြီးတော့ဒီကျုပ်ပင်ဆောင်တဲ့ရဲ့ပစ္စည်းရပစ္စည်းချောင်းကိုပဲသူတွင်းပြီးတော့နေရင်းနဲ့သူတနေ့ရောက်တော့လက်သမားတွေဒါတွေပစိတွေလှတွေကျိုးတွေနဲ့တခါလေလေးငယ်ရောက်တိုးလေးဝင်လာတာမြင်တော့ဟာဒါအကွက်ဆိုင်တာပဲဆိုပြီးတော့အဲ့ဒီဝိဝင်ကြီးကအဲ့ဒီလူတွေနားကိုသွားပြီးတော့လူစကားနဲ့ပြောတယ်တဲ့ကမ္ဘာလောကကြီးကအင်မတန်ကြီးဝင်းနဲ့အင်မတန်ရှည်လျားတယ်တခါတခါမှာသိထူးဆန်းတဲ့ဖြစ်ဖြစ်တယ်ဖြစ်ဖြစ်တယ်အဲ့ဒါလိုလူစကားနဲ့ပြောတော့ဟိုလူတွေကတော်တော်အံ့ဩတယ်ဝင်ဖြစ်ပါလေနဲ့လူစကားနဲ့ပြောသလားအံ့ဩတယ်အဲ့ဒါနဲ့နားဆိုင်ဆောင်လေဘာလဲဆိုတော့ကျန်တို့လေဒီလိုလေးပါလို့လာတာတို့အဲ့တို့လဲပင်လုံမလို့တင်းသားလို့လို့တင်းသားလာခုတ်တာဟောဘေးလို့မလို့လားဘေးလို့မလို့ဆိုလို့ရှိရင်လေကျိုးသားများအင်မတန်ကောင်းတယ်တခါလဲမြင်းပြီးတော့တွဲပြီးတော့ခံတာကျိုးနိုင်နေတယ်ပြက်နိုင်နေတယ်ဒါကြောင့်ကျိုးသားကိုတင်းတို့ရအောင်ရှာပြီးတော့ခုတ်လို့တို့လူတွေကအာဝတ်ဝန်ကြီးကလာပြီးတော့အကြံပေးတယ်ဆိုတော့တို့အင်မတန်လက်ကောင်းတာလေအဲ့ဒီတော့ကျုပ်ပင်ကဘယ်မှာတော့လို့မေးတော့အဲ့ဒီကျုပ်ပင်ရှိတဲ့နေရာခေါ်သွားပြီးတော့ဟောလာကျုပ်ပင်ပဲရံညိုးဖွဲ့ပြီးတော့လောက်တာနော်မှန်ပါဗျာအဲ့လိုပြောပြီးတော့ဘုန်းကြီးကထွက်သွားတယ်ဘုန်းကြီးထွက်သွားတော့ကျုပ်ပင်ဆောင်တကကြည်စံငါအပင်ငါပိဋကနာပြည့်စည်ရင်ငါလည်းပြည့်စည်ရတယ်ဘာမှမဟုတ်တဲ့အကြောင်းနဲ့ငါအပေါ်မှာရံညိုးဖွဲ့ပြီးတော့ငါရဲ့အကျိုးစီးပွားမဲ့ကိုလုပ်တဲ့ဝက်ဝင်ဒင်းလည်းပဲသိစေရပဲဆိုပြီးတော့ကျုပ်ပင်ဆောင်နတ်ကလူယောင်ဖန်ဆင်းတယ်လူယောင်ဖန်ဆင်းပြီးတော့အဲ့ဒီနတ်မှာရောက်လာပြီးတော့အချင်းတို့ကိုမလုပ်ကြမလို့တို့အာလှဲဝင်းတို့ဖို့အတွက်ဒီကျုပ်ပင်ကြီးကိုခုတ်မလို့အော်ဟုတ်တယ်ကောင်းတာပေါ့တို့တို့ကျုပ်ပင်ကိုခုတ်ပြီးတော့လှဲဝင်းလုပ်မယ်ဆိုရင်အဲ့ဒီလှဲဝင်းရဲ့အပေါ်ရည်ကတတ်ဖို့အတွက်သရေတွေပါနေရရှိရမြင်လဲပါပတ်ထားတဲ့ခုခေတ်ကတော့
ตายาดิปัดหมดล่ะชื่อเรื่องว่าตะเกียบตะกองเนี่ยตีดิปัดนะเนาะไอ้ตัวตีปัดหมดเนี่ยชื่อไปแล้วสิอ่ะตีนี่ก็ไม่ใช่ตีกูอ่าแล้วไอ้ตัวตีอกงซุงก็วงยีอกงซุงเลยอดีตนี่ก็โดดละจีไปนี่โดกูลาไปแล้วอาจารย์ปี้เนี่ยวงยีก็ไปก็ยาตาอ่าอาจารย์ก็กูหลุโดยสุดๆตรงอ่ะตีนโดกูดีจุไปนี่ลาป่ะเลยวงยีกูขอเก ขอแค่ปี้တော့เพนางอ่ะคุ้ยมาเลยดูนี่เมลูเจียนหนุตีเนี่ยทุบปี้တော့ฮอรีนางอ่ะคุ้ยดูป่ะเลยเฉยมาจู่เวงกูอะยังไม่คุ้ยตีเวเนี่ยฮอรีนางอ่ะคุ้ยสู่แล้ววงวินีเนี่ยเลยเวงกูคุ้ยฉะไล่เอลันน่ะวงวินีนี่ตั้วจะจะดูดิงาเพนานี่ก็คุ้ยมาแล้วดีเป็นนี่กูปะซ้ํามาอ๋อสู่တော့วงวินีก็ตู้เย็นดูเป็นซี้มาสู่แล้ววันตาอายายောက်ล่ะปี้တော့จู่เวงนี้เนี่ยตะเนียกูหนุตีเนี่ยทอดปี้တော့ดีนางอ่ะคุ้ยดู
Eri ma piyalam jubi zun na bini ga. Eri jubi zon nan ne wawun ye. Apsi apje ku sa sur tu ti. Eri ma tawwe ga ya. Oh, paham ho de ajang. Adiyamwa kisa griwo. Ajang biu biu. Tiya ku diya yan yuri pwe biu. Mung ni ya jen ha. Na u na pe jya si jen ya ajang me. Hula. Kajang bina bau dura bau do. Do yung da yung ha u ti khan ya me. No? ตัวยงได้ยังมาปฏิญาณเนี่ยนี่ขันยาเนี่ยอุทุกเนี่ยอุเชนโนติญญีญญีญีญูยีสุราสกะลุงอิจิจิเนี่ยไม่เจอบ่ครับเอ็งด้วยญีญญีญีหลอกญาญีกูตลอดจีแม่เสียก่อไปครับเนาะเอ็งนั้นเอ็งนั้นวิตันสุรายวิตันสุรายหาเตียงเนี่ยเตียอกูลงฉิดต้อญะลงญาเนี่ยจีไหนญาเลยสิหลอกก่อไปเลยครับล่ะอะกูเราเตียกูเตียสกาลนี้เนเน่หลอกอติญสีนี้ပြောล่ะเนี่ยตองมาบ่คันไหนพี่ไปแล้วกวยเลยไม่กวยไหน ชื่อเล่มชื่อไหนผู้ใหญ่ล่ะเนาะเอ้อหลูမျိုးญีญูชิ้นไม่ရှိတဲ့အတွက်ကြောင့်စိတ်ဆင်းရတယ်မရှိဘူးလားရှိတယ်ဒီမှာပြောစွာဘုရားကအဲ့ဒါတွေကိုရှင်းပြပြီးတော့မြတ်သောမင်းအပေါင်းတို့ဘာမဟုတ်တဲ့ကိစ္စကိုရန်ယူဖွဲ့တဲ့အတွက်ကြောင့်အကြီးကျယ်ပြည့်စုံခဲ့ဘူးလေဒါကြောင့်ရန်ယူမဖွဲ့ရဘူးဆိုပြီးတော့အဲ့ဒီမှာဘာဏနာဇတ်ကိုဟောတယ်အဲ့ဒီဘာဏနာဇတ်ထဲမှာအချီးချပြောတဲ
တော့မယူရနိစ္စံနိစ္စံတိဆိုတဲ့စကားလေးပါမယူရနိစ္စံတောင်းကချင်းကဲ့သို့ကချင်းကိုနိစ္စံတိကကြကုန်၏လောကမှာရဒေါသတရားတွေဥသိပြီးတော့ရံဖြစ်ကြတဲ့ပုဂ္ဂိုလ်တွေဟာတဲ့တောင်းကကနာလေးဒီနေ့ဒေါသတွေဥသိပြီးတော့ရံဖြစ်တဲ့လူတွေကဘာလို့တင်တောင်းကကတောင်းနေတာသူတို့ကပြီဆိုရင်သူတို့ရဲ့နှိယဝတ်တတ်တဲ့အင်္ဂါကိုဖော်ပြပြီးတော့ကသူတို့အချက်ကိုသူတို့ခွဲတာအဲ့လိုပဲဒေါသတွေကြီးပြီးတော့အော်ဟစ်ပြောဆိုပြီးတော့တခါလေးပောက်ကွဲနေတဲ့ပုဂ္ဂိုလ်တွေကဘာလို့ကြတာလဲတောင်းကကနာဟာဒီပတ်သားဆရာလေးကိုပြောပါတယ်ဟုတ်လားအေးဒါပထမဥစဉ်ဟုတ်ဥစဉ်တို့မြတ်စွာဘုရားဟောတဲ့ပထမဇက်ပေါ့ဖန္ဒနာဇက်နော်ဥစဉ်တို့ဒုတိယဘာဇက်ဆက်ပြီးတော့ဟောတယ်လေဆိုတော့ဒုတိယဟောတဲ့ဇက်ကဒုတုဘဇက်ဒုတုဘဇက်ဆိုတာကသူများပြောတာကိုယုံလွယ်တဲ့ပုဂ္ဂိုလ်မဖြစ်ရသူများပြောတိုင်းယုံလွယ်တဲ့ပုဂ္ဂိုလ်မှာပြစ်စီတတ်တယ်တဲ့မြတ်စွာဘုရားကအကျိုးကြောင့်ဘာမှမသိပဲနဲ့ဘာမှမစီစဉ်ဖဲနဲ့ဟုတ်ရလားမဟုတ်ရလားလို့ဘာမှမစုံစမ်းမလေ့လာပဲနဲ့ပြောတာကိုပြောတဲ့တိုင်တက်ပြီးတော့ယုံလိုက်တယ်ဆိုရင်အဲ့ဒါဘာဖြစ်မလို့ဖြစ်ရှိနိုင်တယ်အဲ့ဒါကိုကျွန်တော်ငယ်ငယ်လေးကလည်းသင်ခဲ့ရပါတယ်အဲ့ဒီဇက်တော်ဒီတွေကလူတွေလည်းသင်ဖို့မှပါပဲဦးဇင်းတို့ဘုရားတော်ကြီးကအဲ့ဒီတုန်းကရှင်သင်မင်းဖြစ်တယ်တနေ့တော့ယုံတကောင်ကချုံတချုံရဲ့ဘေးကဟိုထပင်းတပင်းရဲ့အနီးအဲ့ဒီတရေချုပ်ဒီကြားထဲမှာသူပြိပြီးတော့နေလာအဲ့ဒီနာမှာလည်းအုတ်ရှိပင်ကြီးအကြီးကြီးတစ်ပင်ရှိတယ်ဟုတ်လားအုတ်ရှိပင်ကြီးအကြီးကြီးရှိတယ်အဲ့ဒါတိတိကျကျတော့သူအိတ်ကောင်းနေလို့တရေချောက်ပေါ်မှာအိတ်ကောင်းနေလို့အုတ်ရှိသေးကြီးကရုံမနေကြည်ကြအဲ့လိုကြည်ကြတာဒီမှာသူကနိုးနေပါပြီနိုးလာတော့အိတ်ချင်ဘူးလို့နဲ့သူဘာတွေးနေလို့ဆိုတော့ဟာတကယ်လို့မြန်ဒီအချိန်မှာမြေပြိုတယ်ဆိုရင်ငါပဲမျက်ကြည့်ရမှာသူကဒါစဉ်းစားနေတာလေအဲ့ဒီရုံမနေကတကယ်လို့မြတ်ဒီအချိန်မှာမြည်ပြူတယ်ဆိုရင်ငါပဲမြည်ပြရပါတော့အဲ့လိုစဉ်းစားနေလို့မယ်တိုက်တိုက်ချင်တယ်ဥရှိတိကြီးကမျိုးမနဲ့တွေ့ကြတယ်တိုက်ဆိုင်လိုက်တာနော်အဲ့လိုနဲ့မျိုးမနဲ့နဲ့ကြားလိုက်တော့ဟာမြည်ပြူပြီရှင်ပြီတခါလဲတစ်စက်ကမြည်ပြူပြီရှင်ပြီပေါ်ပြီးတော့ပြေးတာသူ့အော်တဲ့အတန်ကိုယုံနေကအချင်းချင်းကြားတယ်နောက်တမင်နေကြားတယ်တမင်နေကလည်းပြေးကြတယ်မြည်ပြူတယ်ဆိုပြေးကြအဲ့ဒီမှတခါလဲ
ကျွေးရီနွားရီကြားရီချက်တစ်ဒီအကုန်လုံးမြောက်တင်ကြီးကြတာတယုံယုံနဲ့တော့တော့ဆင်းနေပါကြီးကြဘယ်လိုစပြောလိုက်တာလဲယုံမစပြောလိုက်တာဒါကိုဘယ်သူကမှတာဟုတ်ရဲ့လားလို့မစူးစမ်းဘူးတယောက်ကယုံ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 လုပ်ရင်ဖြစ်တကောင်ကယုံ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 လုပ်တာဟုတ်ရဲ့လားဒါမကောင်းဘူးတော့တကယ်ယုံမှန်မြန်နော် ဒီလိုယုံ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 ဖြစ်နေတဲ့ကိစ္စဟာဘာလဲဆိုတာမစဉ်းစားသင့်ဘူးလားစဉ်းစားနေတာပေါ့ဉာဏ်ကလေးကိုရှိတဲ့တာပေါ့အဲ့ဒီမှာဘုရားတော်ကဟောဖြစ်တယ်မသိဘူးတခါတည်းတော်တော်တုံးတော့တခါတည်းစုံညံ့ဖို့နေတာပဲဆိုပြီးတော့စုံစမ်းလိုက်တော့ဘာဖြစ်လို့ပြီးနေကြတာတော့အဲ့ဒီမှာဘုရားတော်ကအတင်းကြီးပြီးတော့ကြားပြီးရောချင်းလေးတွေအခုရက်အောင်လုပ်တယ်ဘာဖြစ်လို့ပြီးတာ มีอยู่มั้ยสรุปพี่อ่ะดีไล่เสร็จพี่เนี่ยสิมาตะลุเนี่ยไม่ရှိတော့ဘယ်အတမှုတွေအရဲကြပြီးတော့အကုန်သိပါအဲ့ဒါဘုရားတော်မှာကေတာပေါ့เนาะအဲ့ဒီမှာရက်ခိုင်းပြီးတော့ရှင်လေးတွေကိုမေးတယ်ဟာကြီးပြောလို့ဇူကပြောတော့ကြားတွေကပြောတာအဲ့ဒါလည်းကြားတွေကိုမေးတယ်ဇူကပြောတော့ရှင်လေးကပြောတာရှင်လေးကိုမေးတော့ကျွေးတွေကပြောတော့နွားတွေကပြောတော့နောက်ဆုံးလမ်းလေးတော့ခုနကတည်းကထွေးချောက်ပေါ်မှာအိတ်နေတဲ့အက
ြီးတော့ထွေးချောက်ပေါ်မှာဥရှိတိကြီးလည်းရှိတယ်ဟုတ်လားအေးအဲ့ဒီမှာမြတ်စွာဘုရားအဲ့ဒီဇက်ကိုမာကြီးချင်းနဲ့ဟောတာတဇုံပြောင်ကျိုးသောစကားကိုအယံကာရောယုံပြီးတော့ရွှေရံဖြစ်ကြတာလည်းမရှိဘူးလားမရှိပါဘူးမြတ်ကဘယ်လိုမျိုးနေရတယ်ဟုတ်လားမဟုတ်လားလည်းမသိဘဲနဲ့တန့်ပြီးတော့ဒေါသကပါဖြစ်တော့တာလို့ထွက်တော့တာဒေါသကထွက်တော့တာဒါစဉ်းစားရမယ်နော်ကိုယ်နာနဲ့ဆက်ဆက်ကြားလာလားဟင်စဉ်းစားနေရတယ်နော်ဒါကြောင့်ဒီကိစ္စကအကျဉ်းချက်ပြောမယ်ဆိုရင်အတန်ကြီးဝင်ပါလေနော်ကိုယ်လည်းတကယ်သိတာလည်းမဟုတ်ဘဲနဲ့တစင်ကြားစကားကိုအကြောင်းပြုပြီးတော့ဒေါသဖြစ်ခဲ့တဲ့အချိန်ပေါင်းများလာပြီဟုတ်ရလားခင်ဗျာဒီမှာရေအေးဒါကြောင့်ဒါလေးလည်းစဉ်းစားရမယ်ဒီပုံမြင်ကိုဖတ်ရင်တော့ဒီယုံကအင်မတန်ရှည်စရာကောင်းတာပဲလို့အောက်မိပါနော်တခါတလေအဲ့လိုယုံမျိုးဖြစ်နေတဲ့ကိုကိုယ်တိုင်ကဟင်ဒီကမာကြီးရှင်အဲ့ဒီလိုယုံမျိုးဖြစ်မနေတဲ့ဘုရားဘာမှလည်းမသိဘဲနဲ့သူများပြောတာကိုအုံထင်ပြီးတော့ဟုတ်လားတချို့ယုံကြည်မရှိတာတွေပြောကြတာပဲနော်ထားပါတော့အဲ့ဒီမှာဘုရားမြတ်စွာဘုရားရှင်ကိုလိုမြင်ခြင်းကပြောတိုင်းယုံရတာမဟုတ်ဘူးတကယ်ပြောတာဟုတ်ရဲ့လားတကယ်ပြောတော့မှဘလို့စိတ်နဲ့ပြောတာနဲ့ဘလို့စိတ်နာနဲ့ပြောတာနဲ့စူးစမ်းနေတယ်စဉ်းကျင်နေတယ်ဆိုတာကိုရည်ရွယ်ပြီးတော့ဒီဒုတ်ဒုပါဇက်ကိုဟောတယ်နောက်ကျင်းတော့တတိယဇက်ကိုမဆက်ဟောတယ်ဆိုတော့လတ္တုကိကဇာတိအဲ့ဒီဇာတ်ကိုမာယူခြင်းနဲ့ဟောတာလဲဆိုတော့ငါအားရှိတယ်ငါကတာတယ်ငါကနိုင်တယ်ဆိုပြီးတော့မစွာပါနဲ့အဲ့လိုစွာရင်လည်းပဲညီညွတ်ရေးပြတ်ပြားပြီးတော့အဲ့ဒီစွာတဲ့ပုဂ္ဂိုလ်ကိုယ်တိုင်ဒုက္ခရောက်တတ်တယ်တခါတည်းမှာအားကြီးတဲ့ပုဂ္ဂိုလ်ကိုအားနည်းတဲ့ပုဂ္ဂိုလ်ကအတေတတ်နိုင်တယ်နော်တခါတည်းကျတော့အားနည်းတဲ့ပုဂ္ဂိုလ်ကိုအားကြီးတဲ့ပုဂ္ဂိုလ်ကတတ်တယ်တခါတလေမှာအကြီးအငယ်ကဗလာနာမဟုတ်ဘဲနဲ့ညံစောင်းကဗလာနာဖြစ်နေတာလေရှိတယ်။ဒါကြောင့်အရာရာငါသားတယ်ဆိုတဲ့သဘောနဲ့တပါးသောသူတွေရဲ့အပေါ်မှာတွားပြီးတော့မစွာပါနဲ့မမာပါနဲ့ဒီရွယ်ချင်းနဲ့မျက်စွာဘုရားဟောလား။ဟုတ်လား။လတုကိကဇတ်တဲ့။အဲ့ဒီဇတ်တော်မှာတော့အင်းတို့ဘုရားတော်ကြီးကအင်မတန်အသိဉာဏ်နဲ့ပြည့်စုံတဲ့ရှင်ဦးကြီးတို့ကိုကောင်းဆောင်ရတဲ့ရှင်ကြီးတွေကောင်းဖြစ်တယ်။တတိယတော့နောက်လိုက်ရှင်မောင်များစွာချမ်းချမ်းပြီးတော့တော်တဲ့တဲ့ပြီးတော့အစာရှာအဲ့လိုအစာရှာသောနေ့တော့ရှင်သားကပြုံးငနေမာတွေ့တဲ့ဆိုတော့တက်ပင်မောင်ကနေအတော်မှလေးတစ်ခုလက်ရှက်ပြီးတော့လှမ်းပြီးတော့သူ့ကိုပြောနေတဲ့ဒီလုံးနှစ်မှလေးကိုမြင်တယ်ဖရာတော်ကအဲ့ဒါနဲ့ရက်ပြီးတော့နားထောင်တယ်ဘာပြောလာတော့ဆိုတော့အရှင်အရှင်မင်းကြီးတဲ့အရှင်တို့ရဲ့သွားရာလမ်းနွားချီရာခွက်ထင်းမှာကျွန်တော်မျိုးမှတားလေးတွေပေါက်ထားတယ်တဲ့ဥလေးတွေဥထားလို့အဲ့ဒီမှာဥလေးတွေကအကောင်ပေါက်နေတယ်ရွှေလည်းမရွှေနိုင်ဘူးပေါ့အဲ့ဒီခြေရာကွက်ထဲမှာကျွန်တော်မျိုးမရဲ့တားလေးတွေသမီးလေးတွေရှိပါတယ်ပေါ့အဲ့ဒါအရှင်တို့ရဲ့သွားရလမ်းကျနေတဲ့အတွက်ကြောင့်အဲ့ဒါကိုနင်းပြီးတော့မသွားပါနဲ့တောင်းပါပါလေအသက်ကိုချမ်းသာကုန်ပေးပါတားလေးတွေသမီးလေးတွေရဲ့အသက်အဲ့တော့ဘုရားတော်ကတော့ကျင်လာတဲ့စိတ်ရှိတာဆိုတော့ကောင်းပြီမင်းပါမမပူနဲ့ဆိုပြီးတော့အဲ့ဒီဒီလုံးကပေါက်ဆာကလေးတွေမပြန်နိုင်သေးတဲ့နွားချီရကုတ်ကလေးကိုခရီးလောင်းရှင်မင်းကကာယဖွက်ပြီးတော့ရက်ပင်နေလိုက်တယ်။ကျင်းတဲ့ရှင်တွေကနှောင်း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 ပြီးတော့သွားကြတော့အကုန်လုံးကုန်ပြီဆိုမှခရီးလောင်းကနောက်ဆုံးမှသွားလာ။အဲ့ဒီမှာဒီလုံးကလေးတွေဘေးကင်းဒါပေမဲ့သွားလာနေမှာခရီးလောင်းကဒီလုံးကမှလေးကိုမှားတယ်။အေး
မလို့ရတော့မှာအင်မတန်ဆိုင်ဆိုင်တဲ့တကောင်းနဲ့ကျဆားတဲ့အင်မတန်လေးပဲကြံထန်တဲ့ဆင်ရည်တွေကောင်ရှိတယ်သူလည်းပဲဒီလမ်းကနေလာနေတယ်မင်းသူ့ကိုလည်းပဲချူတာတဲ့အတန်နဲ့ကြအောင်တောင်းမှာမဟုတ်လို့အဲ့လိုပြောပြီးတော့ဘုရားတော်ကလည်းဆက်ပြီးတော့ထပ်ပါသွားတယ်တအောင်းလုံးနေတော့အဲ့ဒီဆင်ရည်ကြီးရောက်လာတယ်ရောက်လာတော့ခမဒီကဆောသောကလိုပဲအကန်းလေးကလည်းအတန်လေးဆာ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 နဲ့ရှင်စမင
ni mau. Menu gua matal tu, menu gua aku baru ni matu. Menu tu kau mau jatuh cibir dong, ayat lewat cium nene, amun si orang lom nai ni. Pulang bo, lom nai nak bo, no? Elu jual ni kat jero biru mana? Tapi lo down mana? Elu lo down mana? Mau biru sulu. Jadi juga elu down mana? Busu dah lagi sih, no? Tu asam dia aja nak. Tidak mau down mana? Ibadi pada ni jodoh ni jodoh mana? Hula. Ada tu baru ni sulu. Elu ingat bangsa ni dulu. Cilam ni nanti biru. Jingle ini baru asam biru. Dekala ni orang agak. Elu ye sesuatu lo do. Biru ni mana? Ega elu tidak memuka ni. Tekalah kau tu kau biang biang biru, eli senyap ni ibu saya ada di lah, belum lalu dah surau. Dia jadi ngajang di mele, ejaya makaya adi berana macam. Ela ni di senyap ni ibu tu belum naik jumlah surau tu cebi senar di belum kembali. Ida ejaan surau ni tu ye, pada dah bosi ye, no, hula. Ada baru mulai surau, di belum kembali ka, pertama usah. Jangan ni ni, mesti suka, na? Mesti doa begini sura. Tapi jemaah melayan ni mesti suka, mesti suka doa begini sura. Tapi kan, panen mesti suka ni ni. Kalau mesti ya begini sura mah, jangan buat jangan kunci tahu ni. Tu ya juga boleh tu aja sampai bina lah sura. Jangan kah hobi menurut jangan jangan apa kunci ya. Eni senyap ni ya, ni luna bagus tu pau bina le. Ada kalau tu tidak ada kisah hobi le. Nah, air uji kan dalam ujian sura jema melayan di tuan. Jika nyasihu dua bilah bisuyan, air seni ye nyasih ni dia nyasih lepas jema, jinji mule ubi mahari, lawjau lawnya nyajau. Di enam belumah depan jema bilah, jangan doa aku. Nah, air jinji ubi bisura ma, pagu doa bilah kunci kau ne. Di seni ni jisa ni lekik jema. Tang tipu mana obiwa? Elah sini kan tang tipu macam si meten udah lagi suruh mah jauh jauh ni gusen biru dekah obiwa. Elu kain lah. Elu kain no. Benda macam ni kan si jenai dia lu ngutu bap. Tapi jema mereka dunia si jenai jinji ubu ucah. Eli mah dekah dekai ke biru hume mien di me mien saya doa ye ne. Jika jatuh naga asal sudah le jika jen salah le. Ia sangat lalu syawal bila tuanu pahol dan jalan ni untuk dekat tu sibinnya. Kalau tahun tu yang bila suro, ini dalam konen ni yang juita, aku bilang kembali, hula. Kalau awal tahun tu kan ni aku ini dalam nisshine cakap bahasa tu tu juita. Kalau tahun tu bawa ni, kalau kongsi bila paha cakap tu kan ni obiana. Eri masa ni bila senai dah cakap tu linca bila senai ni ha, ada piala. Eri seni bila bija bisuroma bilungnya ka eri seni ye cogumu lula tungkau lansok diri ini, hula yang tu ye cogumu ngaku lansok diri, tunda tu terungu mencinta ni dah bukno, dah jauh mulu, luriya asuan si de sulabi tu kulene, dekat dah bukma naiyuja lagi sih hula, ini terjadi ma eri ku ye naiyuja ni ka. Nah, yuzin ni kan, kau sih kau dapat yang biru lela ramu, si teteh. Dah kau teri, dah kau dua belas waktu yang lah. Di zatok lini, cemian ni kau semua, kau na. Agak tare, naide su biru dapat dah kau memawane, meswawane, kau ya na. Makanya le, swakanya le dua. Aci ni ya, yudi ya, aci ni ya, dika ya, bimelu. Macam mana? Macam mana? Saya kan sih dua biru lu sih. Kumat ini ni mah, cuma mah be, hujan lah. Taja, nyiu muci ang, beda dia si ang, piu kue muri mesi ang, tadi ya lain gaya mana, tare subiro, meswamane suge tibu, na. Tunggu si dua bino, pamahu dari itu ni, jangan nyiu mukhe jangan, pamahunya, tunggu dia mah dikaya, hujan,
Nau bi do tu mya myo dai ma yong ne. Hou ya la. Ke nau ba le. Nai ne su bi do ma swa ba ne de. No? Ai do mya swa bya hou bi do. Mya do me paung do de. Nau da ba set bi do hou bya de su do. Ni nyu ya me de. Ni nyu ma khon a so la phit de. Ai khon a go a chang pyu bi do. Sai na lo ye chan da jin. Lau bi si bwa ne phi so yin so le chan da jin so la yan dai. ညမှာခေါအားဆိုတာရှိတာနော်အေးအင်မတန်ကြီးမားတဲ့ဆင်ကြီးတွေကိုတုတ်ထားတဲ့ကျိုးအဲ့ဒီကျိုးမှာအင်မတန်သိနေတဲ့အမြင်ကလေးတွေကိုဖွဲ့ရှက်ပြီးတော့အကုန်လုံးကြစ်ကြစ်ပါအောင်သူတို့ပေါင်းစုထားတာကျိုးတစ်ချောင်းဟာအင်မတန်ကောင်းတဲ့ဥပမာပဲဟုတ်လားတကယ်ဒီမှာညအေးအဲ့ဒီကျိုးလေးကိုအကုန်လုံးဖွာပြီးတော့တခါလဲဖြေလိုက်ပဲဆိုရင်ဘာမှအဆွမ်းမရှိတော့ဘူးဟုတ်ရဲ့လားတကယ်မြင်တာလေးအတူလေးတွေအဲ့ဒါလေးတွေကိုအကုန်လိန်ကြစ်ပြီးတော့ကျိုးဆိုပြီးတော့ဖြစ်လာတာအကုန်လုံးစုစည်းမိပြီဆိုတော့အင်မတန်အားကောင်းပါလေဆိုတဲ့ဆင်ကိုယ်တော်မှဒီကျိုးနဲ့ထုခတ်ထားနိုင်တယ်။ဟုတ်ရဲ့လား။မှန်ပါဗျာ။အဲ့ဒီတော့ဒကာမတို့ဦးဇင်းတို့လူတွေသိနေကိုမိသားစုနဲ့မိသားစုနဲ့ရောက်အာလုံးမေတ္တာတရားတွေနဲ့ညီညီညွတ်ညွတ်စွတ်စွတ်စီစီရှိကြဖို့မလိုဘူးလား။အေးအဲ့လိုမေတ္တာနဲ့နေရတာကခွန်အားပဲဟုတ်လား။အေးမုန်းတီးနေတယ်ဆိုရင်သူကအားမရှိတော့ဘူး။အားမရှိတော့ဘူး။အဲ့ဒီမှာမြတ်စွာဘုရားကအားရှိမှအရာရာကိုတွန်းလှန်နိုင်ပြီ။အားမရှိရင်ခန္ဓာချင်းလေးဆန့်ကျင်ဘက်နဲ့တွေ့ရင်ပျက်စီးသွားလိမ့်မယ်ဆိုပြီးတော့ယုတ်ခဓမ္မဇန်တိနောက်စလုံးသားမြောက်ဆက်တူထပ်ဟောတာနော်အေးယုတ်ခဓမ္မဇန်တိအဲ့ဒီဘဝမှာလည်းဦးဇင်းတို့ဘုရားတော်ကြီးကယုတ်ကုဇွန်းနဲ့ပဲကြီးဖြစ်တယ်သူ့မှာတပည့်တွေအများကြီးရှိတယ်ဒီနေ့တော့ဝတ္တဝန်နမင်းအပြောင်းလဲတစ်ခုဖြစ်တယ်ဗျအဲ့ဒီမှာတရားမင်းကဝတ္တဝန်နမင်းတယောက်ဘုရားရှင်ကြားတော့နောက်တဲ့ဝိသုဒ္ဓနမင်းတယောက်ဖြစ်လာတော့အဲ့ဒီဝိသုဒ္ဓနမင်းကသူ့လက်အောက်ငယ်စားလက်တင်ကိုနေပြီးအသီးသီးကိုခွဲပေးတာအဲ့ဒါလိုခွဲပေးရင်လည်းကာယသင်တို့ကိုနှစ်သက်ရနှစ်သက်ရသိပ္ပံတွေကိုယူကြပြီးတဲ့လူငယ်တွေကဒါတွေယူမဲယူမလားမသိဘူးနော်လောကကြီးကအင်မတန်ကြီးမွန်းတယ်နော်ကိုတိနိုင်တာနဲ့ကိုမတိနိုင်တာတွေကအများကြီးရှိတယ်ဟုတ်ရဲ့လားကိုတိနိုင်တာတွေကနည်းနည်းလေးရယ်ကိုမတိနိုင်တာတွေအများကြီးရယ်နော်ဘာမှမသိသေးပဲနဲ့မစူးစမ်းပဲနဲ့မသိလာပဲနဲ့အရင်ကရောမယုံဘူးလို့လုပ်တာလည်းမကောင်းဘူးသိရလားအေးဒီမှာမျက်စောပြန်ဟောထားတယ်နော်အဲ့လိုနေရာတီးတီးပေးတော့ဘုရားတော်ရုပ်ကုသတမေကသူ့ရဲ့ဆွေတွေမျိုးတွေဆွေတော်မျိုးတော်တို့အဲ့လိုသစ်ပင်တွေပြီးပြီးယူနေရာယူတော့မယ်ဆိုလို့ရှိရင်စုစုစည်းစည်းရှိတဲ့သစ်ပင်တွေကိုစုစည်းပြီးတော့ယူရမယ်လို့ဘုရားတော်ကအဲ့လိုအကြံပေးတယ်အမိန့်ပေးတယ်အဲ့လိုမိမိတို့ဘုရားသခင်ရဲ့စကားကိုနားထောင်တဲ့လက်တွေကတော့ပုပ်ပြီးငါကလက်ဒီနာမင်းကလက်ဒီနာအကုန်လုံးစုစည်းထားတာတောအုပ်လေးတဲ့အုပ်ပေါ့နော်အဲ့ဒီစုစည်းပြီးတော့ဒီလိုသစ်ပင်လေးတွေကအကုန်လုံးသစ်ပင်ကြီးတွေကစုနေတာဘုရားသခင်ရဲ့စကားကိုနားမထောင်တဲ့တချို့ဆွေကြီးမျိုးတွေတချို့သောလက်တွေကြတော့အာတိုးထဲမှာနေလို့ဘယ်မှာလက်လာမှအထုထိရမှာလဲလူတွေနဲ့နေတဲ့နေရာကိုနေမှာလက်လာမှရှိမှာပေါ့ဆိုပြီးတော့လွင်ကြီးခေါင်မှာတပင်နဲ့အချီးချင်းဖြစ်နေတဲ့အပင်တွေကိုယူရတာလေဟုတ်တယ်ဗျလူတွေကတပင်နဲ့ပြင်းနေသွားပြီးတော့ကုစုံလာလို့ပတ်တာလာလို့ဆင်ကလေးတွေဆောက်ပေးလာလို့ရှိတယ်ပေါ့လားရှိအဲ့လိုယူကြတော့နောက်တော့လီမုန်နိုင်ကြီးအကြီးကျင်လာတယ်အကြီးကျင်လာတဲ့အခါကျတော့စောစောကဘုရားလောင်းယူထားတဲ့တစ်ပင်ဘေးကနေဝမ်းပြီးတော့ချန်ရံထားကြတဲ့တစ်ပင်တွေကိုယူတဲ့နေ့တွေကတော့အေးအေးဆေးဆေးပဲဒီလီမုန်နိုင်ကဘယ်လိုမှဒီတင်တော်အုပ်ကိုလုံးဝသူမဖြိုခွဲနိုင်ဘူးအပေါ်မှာပဲရှက်ရှက်ပြီးတော့သူသွားနေရအထဲထဲကိုသူဘယ်လိုမှထိုးပေါက်ပြီးတော့မနေ့ချက်ဒါပေမဲ့လင်းဒီခေါင်းထဲမှာရှိနေတဲ့ထီးထီးပေါက်ပေါက်နေတဲ့အပင်ကြီးတွေကြတော့အမြစ်ပါတခါတည်းကျွတ်ထွက်ပြီးတော့လဲသွားအောင်ဝင်ပြစ်တင်တဲ့ပုံတိုင်းတွေကဟုတ်လားအဲ့ဒီကြတော့မှဗိမာန်လက်မဲ့ဖြစ်တဲ့ဆွေတွေမျိုးတွေကဘုရားလောင်းစီကိုရောက်လာကြတာအဲ့ဒီမှာဘုရားလောင်းကဆွေတော်မျိုးတော်တို့အရာရာမှာစုစည်းမှုဆိုတာလိုအပ်တယ်အရာရာမှာလိုအပ်တယ်။စူးစီးမှုဆိုတာလိုအပ်တယ်။စူးစီးမှုဒီစိတ်နှလုံးရဲ့အားကိုဖြစ်တယ်။သူကလည်းငါ့ကိုမြင်တာရှိတယ်၊ငါကလည်းသူ့ကိုမြင်တာရှိတယ်။သူကလည်းငါ့အကျိုးကိုလိုလားတယ်၊ငါကလည်းသူ့အကျိုးကိုလိုလားတယ်လို့တယောက်ကိုတယောက်တကယ်ယုံကြည်ရတယ်ဆိုရင်အားဆိုတာမဖြစ်ဘူးလား။ဖြစ်တယ်ဗျာ။ဟုတ်လား။အဲ့ဒီမှာတုံယုံနဲ့ယုံအခက်ခဲကိုအဲ့ဒီအားကိုအမိပြုတ်ပြီးတော့လွတ်မြောက်အောင်ကြိုးစားတော့လို့မရဘူးလား။ဆရာကြီး။ဒါကြောင့်မြတ်စွာဘုရားကအဲ့ဒီရွေချက်နဲ့ညီညွတ်ရမယ်ဆိုပြီးတော့ယုခဓမ္မဆက်ကိုဟောတယ်။ဟုတ်ရဲ့လား။ဇတ်တော်ကလည်းပုံရှိပြီ။၄ပုံရှိသွားပြီ။အေးနောက်ဆုံးဇတ်ကတော့ဦးဇင်းတို့သမောဓမာနဇတ်တည်း။သမောဓမာနဇတ်ဆိုတာကညီညွတ်ခြင်းရဲ့အကျိုးကျေးဇူး။
မငြိယွချင်းရဲ့အပြစ်အနာစာနှစ်ခုလုံးကိုတွဲပြီးတော့ဖော်ပြနိုင်တယ်အဲ့ဒီဇာတ်ကတော့နော်အဲ့ဒါလို့ဖော်ပြတဲ့ဇာတ်ကပါလေဆိုတော့ဦးဇင်းတို့ဘုရားတော်ကတစ်ခုသောဘဝမှာငုံမင်းဖြစ်တယ်နောက်လိုက်ငယ်သားတွေအများကြီးရှိတယ်ပေါ့တနေ့တော့ဒီဘုရားတော်ကြီးကျက်စားတဲ့ငုံအုပ်စုတွေကမလုပ်နေဆိုတော့ဘုံစုတယောက်ကပိုက်နဲ့လာလာပြီးတော့ထောင်းထောင်းဖမ်းလို့ကွန်ပစ်တယ်လို့ပြစ်ပြစ်ပြီးတော့ဖမ်းလို့ပါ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 သွားလာအဲ့လိုငုံနေပါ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 သွားတော့ဘုရားတော်ကညံထုတ်တယ်စဉ်းစားတယ်ဒီမုံစုကလည်းတို့ကျက်စားတဲ့စကြက်မှာအများမ်းလာလာပြီးတော့နှိမ့်ဆက်နေတယ်အဲ့ဒီတော့တို့ဒီမုံစုရဲ့ကွန်ချက်ကနေပြီးတော့ပိုက်ထန်ချက်ကနေလွတ်အောင်ဘယ်လိုလုပ်မလဲစဉ်းစားတော့အကြံထွက်တယ်အဲ့ဒီထွက်တဲ့အကြံကတော်တော်တန်ဖိုးရှိတယ်အဲ့ဒါနဲ့ဘုရားတော်ကသူနိနာဝင်ကျမှာရှိတယ်သူရဲ့လက်အောင်ငယ်သားမုံတွေကိုအကုန်ခေါ်ပြီးတော့နောက်တခါတကယ်လို့ညမုံဆိုးရဲ့ပိုက်ကသင်တို့မုံအုပ်ပေါ်မှာကျလာပြီဆိုလို့ရှိအဲ့ဒီပိုက်ရဲ့မြက်ကွင်းတစ်ပေါက်တစ်ပေါက်ကိုကိုယ့်ရဲ့ခေါင်းကလေးတွေနဲ့ရှူပြီးတော့တပြိုင်နက်တည်းတစ်ခါလေးပြန်ရမယ်တဲ့ဟုတ်လားပိုက်ကအပေါက်ကလေးတွေရှိတယ်နိအဲ့ဒီအပေါက်ကလေးတွေကိုခေါင်းထုတ်တကောင်လုံးတော့သူကထွက်လို့မရဘူးခေါင်းလေးပဲသူကထွက်လို့ရတာဟိုပိုက်ကဟုတ်လားအဲ့ဒီခေါင်းထုတ်ပြီးတော့အာလုံးသောငုံတွေကတပြိုင်တည်းပါလို့အောင်လေပြန်ရပဲပြန်ရင်ကွန်ကြီးကအဲ့ဒီငုံတွေပေါ်ကနေပြီးတော့ပါလာမှာအဲ့လိုပါလာပြီဆိုတော့မှအင်မတန်ကြီးတဲ့ခြုံမိုးတစ်ခုပေါ်ကိုတင်းတို့နားရပဲနားပြီးတော့တင်းတို့ကအဲ့ဒီခြုံရဲ့အောက်အကျိုးချားလေးတွေကနေထွက်ရမယ်အဲ့ဒီမှာပိုက်ကြီးကအပေါ်မှာညှိပြီးတော့ကြံနေရမှာအဲ့လိုနေနဲ့တင်းတို့ရဲ့ရှင်သန်မှုကိုကြိုးစားရမယ်လို့ဘုရားတော်ကအဲ့လိုတင်းလာတင်းတို့ဟန်ရလာပေါ့ဗျာဘုဆိုးကလာပြီးတော့ပိုက်နဲ့ပြစ်အဲ့ဒီမှာငုံတွေကတခါလဲယူးဆိုပြီးတော့ထပြီးတော့ညီညွတ်ညွတ်ပြန်သွားတာအဲ့ဒါပိုက်ကြီးကအပေါ်ကငုံတွေကအောက်ကတခါလဲကြည့်လို့တော့ကောင်းမယ်နော်အေးအဲ့လိုပြန်သွားတာပြန်သွားတာအဲ့လိုပြန်ပြီးတော့အင်မတန်ကြီးတဲ့ခြုံကြီးတစ်ခုပေါ်တော့ဂျိုင်းဒူနာပြီးတော့မှအဲ့ဒီတိတ်ကိုင်းယူတိတ်ကိုင်းညာလေးတဲ့ငုံလေးတွေကလည်းထွက်ပြီးတော့အောက်ကနေသွားကြတော့ပိုက်ကြီးကအဲ့ဒီခြုံကြီးရဲ့အပေါ်မှာတန်တန်ကြီးတင်းနေရောအဲ့ဒီမှာဘုံစုံကပိုက်လည်းမပြစ်နိုင်တာပိုက်ပြစ်မှဆိုတော့တူတရားဖြုတ်နေရတာနဲ့အချိန်ကုန်တယ်တနေ့ကငုံတစ်ပေါက်မှမရအဲ့တော့နောက်ရက်လည်းဒီတိုင်းပဲငုံတွေကိုဘုရားကပတ်သင်ထားတာကိုအဲ့တော့နောက်ရက်လည်းဒီတိုင်းပဲဒီတိုင်းကြီးဖြစ်နေတော့ဘုဆိုးရဲ့အင်းရှင်မကမကျင်တတ်ဘူးသင်ဟာတဲ့ငါရဲ့အပြင်ဘက်မှာကျွေးမွေးစောင့်ရှောက်ရမယ့်လူတယောက်ရှိဟန်တူလေအဲ့လိုပြောတော့ဘုဆိုးကရှင်မရဲ့ထွေရလေးပါစိတ်မများပါနဲ့ဒီငုံတွေကဒီရက်အတော်တွင်းမှာဘယ်လိုဖြစ်နေလဲမသိဘူးတဲ့ဒီညွတ်လိုက်ကြတာတခါလေပိုက်ပေါက်ကိုခေါင်းရှူပြီးတော့ဒီလိုင်းနဲ့တစ်ဖြန်ပြန်သွားလိုက်တယ်ဒါပေမဲ့ညီညွတ်မှုဆိုတာတခါတည်းရမှာမကြတတ်ပါဘူးလေ။ဟောဒါကဖြစ်တဲ့သဘောနော်။နော်နော်အများကြီးရှုနေလို့ရှိရင်သူကအဖုဋ္ဌိလေးတွေကရှိလာတာ။အဲဒီအဖုဋ္ဌိလေးတွေကတော့ကြီးပွားကြီးပွားလာပြီးတော့အကြောင်းလေးတွေတင်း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 ပြီးတော့ညီညွတ်ခြင်းဆိုတာရှိတယ်လို့ညီညွတ်ခြင်းကပြိုကွဲခြင်းဆိုတာလေ။ရှိတယ်။အဲ့ဒါကိုမဟုတ်ဆုံးကလူဆိုတော့သိတာပေါ့ဗျာ။သူတို့ကြာကြာမညီညွတ်နိုင်ပါဘူးကွာ။အဲ့ဒီတော့သူတို့သွေးဝမ်းပွေးတဲ့တနေ့ရောက်မှမင်းမျက်နှာကိုပြုံးရွှင်စေဖို့အတွက်ငါကြိုးစားခဲ့မယ်။အဲ့ဒါနဲ့တနေ့တော့အဲ့လိုငုံတဲ့ကောင်ကအစာရှာရင်းနဲ့တခါတည်းဂျူးဆိုဆင်းပြီးတော့နားလိုက်တာငုံတဲ့ကောင်ရဲ့ခေါင်းကိုသူ့ခြေတော်နဲ့ပြတ်ပြီးတော့နင်းမိတယ်။နင်းမိတဲ့အခါကျတော့အောက်ကငုံကဘာကိုနင်းတာမရှိလဲမကြည့်နဲ့ဘူးပေါ့။အဲ့ဒီမှာငုံနင်းမိတဲ့ဘုံကမတော်လို့ခိုင်းမိတာမှမကြည့်မနဲ့ဖြစ်ပါနဲ့တောင်းမှပါလေပေါ့။အဲ့တော့အောက်ကမကျင်းတတ်ဘူးအဲ့ဒီမှာတောင်းမှန်ရင်လည်းမကျင်းတတ်ဘူးဆိုတော့လည်းခက်တော့ခက်တာပေါ့နော်သူကလုံးစီရနီးကကုန်းနေပြီဟင်ပြောပြောရင်းနဲ့စကားကဆက်မိလာတယ်ပြီဦးဇင်းတို့ကျမ်းစာတွေထဲမှာလူမိုက်ဆိုတာနှစ်မျိုးရှိတယ်တဲ့နော်လူမိုက်ဆိုတာနှစ်မျိုးရှိတယ်လူမိုက်နှစ်မျိုးရှိတယ်ဆိုပြီးတော့ဒုက္ခနိဗ္ဗာန်အင်္ဂုတ္တပါဠိတော်မှာလူမိုက်နှစ်မျိုးအကြောင်းလေးတွေအများကြီးဟောထားတာရှိတယ်ဗျစိတ်ဝင်စားတယ်လည်းကောင်းတယ်ပထမလူမိုက်ကဘာလဲဆိုတော့ကိုအပြစ်ရှိတာကိုအပြစ်ရှိတယ်လို့မသိလားဝင်လည်းမခံနိုင်တာတိတော့လည်းသူဝင်မခံနိုင်ဘူးအဲ့ဒါလူမိုက်နောက်ကိုအပြစ်ရှိတာကိုရှိတယ်လို့လည်းမသိဘူးတိတော့လည်းဝင်မခံနိုင်ဘူးအပြစ်မရှိတယ်လို့လည်းဟန်နဲ့ပါနဲ့နေတာပေါ့နော်ဒါပထမလူမိုက်နော်နောက်ဒုတိယလူမိုက်ကအပြစ်ရှိတာကိုအပြစ်ရှိပါတယ်လို့တောင်းမှန်လာတဲ့အခါမှာမကျေနပ်နိုင်တာအဲ့ဒါလေလူမိုက်တည်းနော်အပြစ်ရှိတာကိုရှိတယ်လို့ဝန်မချနိုင်တဲ့သူကလည်းလူမိုက်ဝန်ချပြီးတော့တောင်းမှန်ပါခဲ့တယ်မကျေနပ်နိုင်ဘူးဆိုရင်သူကလည်းလူမိုက်ပဲတယ်အခုအဲ့လိုမျိုးပုံမှန်ဟိုလူကတော့ဟိုအကောင်ကတောင်းမှန်တယ်ဒါပေမဲ့ဟိုအကောင်ကမကျေနပ်ဘူးအဲ့ဒီမှာအချင်းချင်းစကားများရင်းနဲ့
မင်းကပိုက်ကြီးကိုမတော့ကမင်းတောင်ငယ်ပြန်မတယ်ပြန်ချင်းနေလားမလာကြဘူးဟုတ်လားအဲ့တော့တင်ကောင်ကတင်ကောင်နဲ့မတယ်ချင်းလားဆိုပြီးတော့ဒီနှကောင်ရင်ဖြစ်ရင်ဒီနှကောင်ရဲ့အတိုင်းဝိုင်းဆိုတာလည်းရှိနေသေးတာကိုဗျာဟုတ်လားအင်းခက်တော့ခက်ကြီးပဲအဲ့ဒီမှာသူ့အတိုင်းဝိုင်းကိုအတိုင်းဝိုင်းဆိုတာလည်းအကုန်လုံးကိုွေးရတာငုံနေမှာအဲ့လိုငုံနေကိုွေးရတယ်ဆိုတာကိုဘုရားတော်ကသိတော့မငြိညွတ်တဲ့နေရာမှာနေရတာအန္တရာယ်ကြီးတယ်တဲ့ဟောဘုရားတော်ကသိတယ်နော်အဲ့ဒါနဲ့သူစကားနားထောင်နေသူ့ရဲ့အပေါင်းအသင်းမိတ်ဆွေလက်အောင်ငယ်သားတွေအကုန်လုံးခေါ်ပြီးတော့ပြောင်းသွားတာဗျာဘုရားတော်မှာဟုတ်လားအဲ့ဒီမှာမင်းကြီးညွတ်တဲ့ဂုံးလေးကြီးကြံကြက်တာဒီပုံစိုးကျင်တဲ့ကျက်ဆန်းတဲ့နေရာနေပေအသီးသီးမှာနော်အဲ့ဒါလိုနဲ့ပုံစိုးကရောက်လာပြီးတော့ပိုက်ကိုတစ်ခါလဲပြစ်တော့ဟောစောစောပါပါဖြစ်နေတော့မင်းကြီးမညွတ်ပြိုပွဲနေပြီအဲ့ဒီမှာကဲဟေ့မင်းပြန်နေဆိုပြန်လေကွာမမင်းနဲ့ပြန်လေကွာအဲ့လိုပြောနေလို့ရှိရင်ဘုဆုကရောက်လာပြီးတော့အကုန်လုံးတခါလဲဆုစီးပြီးတော့တောင်းနေထင်းသွားတာဟုတ်လားအေးအဲ့ဒါသံမောဒမာနဇက်ရဲ့အနှစ်ချုပ်နော်တခါကြီးပါလိမ့်မယ်ညီညွတ်ရင်အန္တရာယ်ကလွတ်တယ်မညီညွတ်ရင်အန္တရာယ်တွေကိုထိုးကြံသွားမယ်ဒါကြောင့်မြတ်စွာဘုရားကလူဘဝဆိုတာတချို့သောအခက်ခဲတွေကကိုတယောက်တည်းဖြည့်ရှင်လို့ရတာမဟုတ်ဘူးဟုတ်လားကိုတယောက်တည်းဖြည့်ရှင်လို့မရတဲ့အတွက်ကြောင့်သူ့ကိုကိုကူညီမယ်ကိုကိုသူကူညီမယ်ဆိုပြီးတော့အဲ့လိုညီညွတ်မှုမေတ္တာအရှိတတ်တင်နဲ့ပေါင်းတင်ဆက်ဆံပြီးတော့အကျိုးပြုကြပါမှပြည်နေကြလိမ့်မယ်အစဉ်ပြေကြလိမ့်မယ်ဆိုပြီးတော့ဒီသံမောဒမာနဆက်ကိုပေါ်လာဟုတ်ရဲ့နော်အေးဇက်တော်လည်းပုတ်ရှိသွားပြီတော့မာဘုတ်ရှိသွားပြီအဲ့ဒီဇက်တော်လေးကိုဟောတော့ဒီသာကိဝေမင်းကြီးမင်းသားတွေကအကုန်လုံးစိတ်ထဲမှာအေးချမ်းတယ်ငြိမ်းချမ်းတယ်တကယ်တမ်းကတော့မြတ်စွာဘုရားကငြိမ်းချမ်းရေးပြီးဒုက္ခကြီးပါနော်ငြိမ်းချမ်းရေးပြီးဒုက္ခကြီးပါနော်အေးတခုတည်းရောက်ရဲ့ငင်းချမ်းကြီးအဖွဲစီးတစ်ခုရဲ့ငင်းချမ်းကြီးအကုန်လုံးကိုမြတ်စွာဘုရားဟောနိုင်တယ်။ဒါပေမဲ့ငင်းချမ်းခြင်းအစစ်ဆိုတာကတော့နိဗ္ဗာန်ကိုမျက်ပေါက်ပြုနိုင်ပါငင်းချမ်းခြင်းအစစ်ဆိုတာရပါနော်။နိဗ္ဗာန်ကိုမျက်ပေါက်ပြုနိုင်ပါလည်းပဲကိလေသာဆိုတာကုန်တဲ့သဘောရှိတာကိုကိလေသာမကုန်သေးတဲ့မြတ်ငင်းချမ်းတယ်လို့ပြောလို့မရဘူး။ဘုံရင်ငင်းချမ်းပြီမလို့အတွင်းထဲမှာရှုပ်ွက်နေလာပါပဲ။ဟုတ်လား။အတွင်းထဲမှာမငင်းချမ်းကြောင့်တရားရှိနေသေးတဲ့မြတ်အပြင်ဘက်မှာလည်းအကြောင်းတွေကတော့ထင်ရှားအောင်ပါပဲ။ဟုတ်ရဲ့နော်အဲ့တော့တကယ်ငင်းချမ်းရေးအစ်စ်ဆိုတာကတော့အင်မတန်အရှင်းမြတ်ပါလေဒါပေမဲ့ဒီကနေ့ညဦးဇင်းတို့ကအဲ့လောက်ကြီးကျယ်တဲ့ငင်းချမ်းရေးကိုရည်ရွယ်ပြီးတော့မပြောပါဘူးနော်တရားနဲ့တရားအမုန်းတွေမပွားဘဲနဲ့မေတ္တာတရားနဲ့ချစ်ခင်သောမျက်လုံးများနဲ့ကြည်နိုင်ရမယ်ဆိုရင်ကိုပဲချမ်းသာဖို့လားချမ်းသာရဲ့အဲ့လောက်ကိုမြတ်စွာဘုရားကချီးမွမ်းလာပြီဗျာဒါကြောင့်ဦးဇင်းတို့ပထမဆုံးပြောတဲ့ဘန္တနာဇတ်ထဲမှာနော်မြတ်စွာဘုရားကဟောတာလေဆိုတော့သမဂိမေဝသိခေထဗုဒ္ဓေဟိတံပတံတိတံသမဂိမေဝညီညွတ်ခြင်းကိုလာနဲ့သိခေထကျင့်သုံးရကုန်လောညီညွတ်ခြင်းကိုမလုပ်ရမယ်ကျင့်သုံးရမယ်ဧတံဤညီညွတ်ခြင်းကိုဗုဒ္ဓေဟိဘုရားစုစုတို့သည်ပတံတိတံချီးမွမ်းတော်မူကြကုန်ပြီသမဂိရတောညီညွတ်ခြင်း၌ပြောမှု၏နေကြကုန်သောဓမ္မထို့တရား၌တည်သောပုဂ္ဂိုလ်သည်ယောဂခေမံယောဂံဒီဝါတို့ရဲ့ကုန်ခန်းရာဖြစ်တဲ့နိဗ္ဗာန်ကိုနတံတတိလျှော့ကြခြင်းကမဖြစ်နိုင်ပါ၏။ယောဂခေမံယောဂံဒီဝါတို့ရဲ့ကုန်ခန်းရာဖြစ်တဲ့နိဗ္ဗာန်တရားမှာနတံတတိလျှော့ကြပျက်စီးခြင်းကမဖြစ်နိုင်ပါ၏။ညီညွတ်ခြင်းကိုကြိုးစားရမယ်။ညီညွတ်ခြင်းကိုဘုရားအစွန်စုသည်ချီးမွမ်းတယ်။ညီညွတ်ခြင်းမှာပျော်မွေ့ပြီးတော့တရားမှာတည်မယ်ဆိုလို့ရှိရင်အဲ့ဒီပုံကိုဒီနိဗ္ဗာန်တရားမှမဆုံးရှုံးနိုင်ဘူးနိဗ္ဗာန်ရမယ်လို့ဒီလိုဟောတာနော်ဒီနေရာမှာနည်းနည်းလေးအလေးအနက်လေးနားဆိုင်ပြီးတော့ထောင်ဖို့တော့မလိုတာပေါ့တာမက္ကီရတောဓမ္မထောဆိုတာညီညွတ်နေုံမျှနဲ့လည်းပဲတရားတို့ကတော့မရသေးဘူးပေါ့တို့တော့ညီညွတ်မှုကိုအခြေခံမှမြတ်သောအကျင့်ဆိုတာကျင့်လို့ရအကုန်လုံးကိုယ်ပြင်နေတဲ့အခြေမျိုးမှာမြတ်သောအကျင့်ဆိုတာကျင့်လို့မရဒီလိုအေဂုတ်တို့ပါဠိတော်ပိစကနိပါမှာအနာဂတဘေယဆိုတဲ့သုတ်တန်နေရှိနေတယ်။မှန်ပါ။အနာဂတ်မှာဘေးကြီးတွေအများကြီးဖြစ်ပေါ်နိုင်နေတဲ့မြတ်စွာဘုရား။အဲဒီလိုဘေးကြီးတွေဖြစ်လာလို့ရှိရင်မြင့်မြတ်စင်ကြယ်တဲ့ဒီတူတော်ကောင်းအကျင့်ကိုကျင့်သုံးလို့ကျင့်သုံးဖို့မလွယ်တော့ဘူးတဲ့။အဲဒီလိုအနာဂတ်မှာဖြစ်ပေါ်မဲ့ဘေးတွေဆိုတာပါလဲဆိုတော့ဦးဇင်းတို့တန်ခါးတွေသင်္ကွယ်တာမျိုးဟုတ်လားလူသားတွေမကြီးမညွတ်ဖြစ်တာမျိုးရှင်းဖြစ်တာမျိုးအဲဒီလိုမျိုးမကြီးမညွတ်စွန့်ပွက်နေတဲ့အချိန်မျိုးမှာကိုယ်အသက်တော်မှာကိုဘလို့မွေးရမလဲ
ရှိမှာမလားဆိုတော့ဆိုရတော့အောင်ကြံတန်းခက်ခဲနေတဲ့အချိန်ကာလမျိုးမှာမြတ်တော်ကျင့်ကိုကျင့်ဖို့လွယ်ပါမလားလွယ်ပါဘုရားဒါကြောင့်ညီညွတ်ချင်းဆိုတာအချိန်ကရှိရနော်ညီညွတ်ချင်းကိုအချိန်ခံပြီးတော့မှမြတ်တော်ကျင့်ဆိုတာကျင့်လို့ရတာဒါကြောင့်ဒီနေရာမှာတာမက်ကြီးရတော့ဓမ္မထောညီညွတ်ချင်းမှာမွေးမြော်ပြီးတော့ဓမ္မထောတရားမှာတည်ရမယ်ဟုတ်ရဲ့လားပထမအဆင့်ညီညွတ်ရမယ် ဒုတိယအဆင့်အဲ့ဒီညီညွတ်တာပေါ်မှာရက်တည်ပြီးတော့တရားပေါ်မှာတရားဆိုလိုတာကတရားကျင့်ရမယ်လို့ပြောတာဟုတ်လားအဲ့လိုမျိုးညီညွတ်ခြင်းကိုအခြေခံပြီးတော့တရားမှာတည်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်တရားကနေမဆုံးရှုံးပါဘူးပျက်စီးပါဘူးလို့မြတ်စွာဘုရားအဲ့ဒီလိုဟောတယ်ဟုတ်ရဲ့လားအေးအဲ့ဒီဇတ်တော်ကငါဇတ်တော်ငါဘုဟောလိုက်တော့အကုန်လုံးတခါတည်းမိမိမင်းသားတွေ สารงานเราย้ําตัวนี้อะคุณตะเปียกกูเตียกพลัดตะเกณฑ์ลงแชร์ไปแล้วอกุลุงจีเอ็นตั้วจาแล้วเงี้ยงแจ้งตั้วจาแล้วไอ้นี่โหลเงี้ยงแจ้งตั้วไปแล้วบาเสร็จผิดเลยสรุปว่าอุเซนโดดีอกุลุงนี้เปล่าอย่างเนี่ยตรุณัฐตอตีตีโหยกไปสรุปอ๋อพระอาจารย์เจซูเนี่ยสรุปว่าพระอาจารย์ดีโหลญีญีนี้เตียกโหลาฮ้อโหลโดญีแจ้งจีจาไปแล้วดีนี้อัตถิ์ศีลนี่ล่ะตะเกณฑ์โหลเมียๆเมียสรุปว่ากูโหลเมียจีน่ะจั่วมะลาวุสรุปสิ ဒီနေ့ဒီအချိန်မှာငါအသက်ရှင်နေပါမယ်လို့ဘယ်လိုမှအမောက်ခံတယ်ဟုတ်ရဲ့လားမှန်ပါဘူးအဲ့ဒါလို့သူတို့အသီးအသီးစဉ်းစားပြီးတော့မြတ်စွာဘုရားရဲ့ကြီးကျယ်ကတည်ကြီးကြီးနဲ့တွေးလိုက်တဲ့ပုံပေါ်တဲ့အခါကျတော့အဲ့ဒီမှာတာကီရမင်းနေအကုန်လုံးစီဝေဝဲထားပြီးတော့ဟေးမင်းတို့ကိုရီးယားကလည်းပဲမြတ်စွာဘုရားကိုတော့မြတ်ကြီးကိုကျေးဇူးဆက်တဲ့အနေနဲ့မင်းသားနှစ်ယောက်၅၀လှူရတယ်နော်မင်
ူကြောင့်မင်းတို့မသိဘူးမသိတဲ့အတွက်ကြောင့်ဟောတို့တကယ်လို့ဘုရားရှင်ကိုတော်မြတ်ကြီးကဘုရားမဖြစ်လို့လောကီအထုအထိရောက်တယ်ဆိုရင်စကြဝဠာမင်းဖြစ်ပါစကြဝဠာမင်းဖြစ်ရင်တို့နောက်လိုက်ကောင်းကောင်းဖြစ်မယ်အခုတော့ဘုရားဖြစ်တဲ့အတွက်ကြောင့်တို့ဘုရားရဲ့နောက်လိုက်အနေနဲ့ရှင်ယဟန်တွေဖြစ်တဲ့လေဒါကြောင့်ဂျေဇူးဆက်တဲ့အနေနဲ့ရောမင်းတို့ဘက်က250တို့ဘက်က250ယေရှုဘုရားရှင်ကမလို့ကြမယ်ရှင်ယဟန်ပြုကြမယ်အဲ့ဒါလို250ရှင်ယဟန်ပြုရမယ်ဆိုတော့တချို့လည်းစိတ်ပါတယ်တချို့လည်းစိတ်မပါဘူးမပါဘူးလို့အများလို့တော့ရောရောင်ပြီးတော့လောက်ရတယ်မလို့ဖဲနဲ့နေလို့မရဘူးညင်းဝင်လည်းမရှိအဲ့ဒါနဲ့ယဟန်တော့အသက်500ယေရှုဘုရားမင်းရဘူးလားဆရာပါဘုရားအဲ့ဒါသူတို့မပြောဘူးဗျာတော်တော်များများလားအဲ့ဒီလိုမပြောရတဲ့အကြောင်းတွေမှာအင်မတန်အားကြီးတဲ့အကြောင်းကပါလေဆိုတော့သူတို့မှာဇနီးဟောင်းနေရှိတယ်သူတို့ကအိမ်အောင်ရှင်နေပဲအဲ့ဒီမှာဇနီးတွေကအရှင်သားတို့ရှင်သားတို့ထွက်သွားတဲ့ကစားအိမ်ကတော့ဘလို့ချုပ်ရင်းနေပါပြီဆိုတော့စာရီကြီးပြီးတော့ပို့တယ်လို့ဆိုတယ်ဟုတ်လားမှန်ပါမစွမ်းရင်းကလည်းရှိကစွမ်းရင်းကလည်းညှိရှင်အဲ့ဒါပြောတာဟုတ်လားအဲ့ဒါလည်းအကုန်လုံးမပြောဘူးအဲ့လိုမပြောတာကိုမြတ်စွာဘုရားကသိတော့အော်ငါရဲ့သားတို့ယဟန်တို့လည်းမပြောဘူးကဲမပြောလို့ရှိရင်ပြောမွေးအောင်မလုပ်မလဲစိတ်အပြောင်းလဲဖြစ်စီမယ်ဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီယဟန်တော်ကလည်းအကုန်ခေါ်ပြီးတော့ရှင်သားတို့ဟိမွန်တတော်ကိုရောက်ဖို့ရလားဘုရားတပည့်တော်တို့ဒီမိုးအီဒီဘက်မှာမရှိပဲဘယ်ရောက်ဖို့ပါမလို့ဘုရားအဲ့လိုဆိုရင်သင်ချင်းသားတို့ငါဘုရားနဲ့လိုက်မလားဟဲ့မှန်တော့ပါတပည့်တော်တို့လိုက်ပါမယ်ဘုရားဆိုတော့မြတ်စွာဘုရားကတကိုးတော်နဲ့ဟိမွန်တတော်ကိုခေါ်ပါလားအဲ့ဒီဟိမွန်တတော်ရောက်တော့ဒေါ်ဘန်တောင်မန်းနေမြင့်တီချောင်းနေနဲ့အင်မတန်တာယာတဲ့ဒီရှုခေရှုခေတွေကိုပြင်ပြီးတော့သူတို့ရဲ့စိတ်တွေအေဂျန်ဘုံကိုရတယ်။အဲ့ဒီမှာမြတ်စွာဘုရားကကုဏာလဇတ်ဆိုပြီးတော့ဇတ်တော်ကြီးအရှိကြီးဟောတယ်ဗျာ။အဓိကယူရခြင်းကတော့ဒကမကြီးကိုပြောရမှာလားနည်းနည်းအားနာပါနဲ့။နော်မာတုကမာရဲ့အပြစ်တွေကိုဟောတာမြတ်စွာဘုရားကနော်။ဘာပြုလို့ဟောတာလဲဆိုတော့အဲ့ဒီအချိန်မှာအဲ့ဒီပုဂ္ဂိုလ်တွေရဲ့အကျင့်ဇယိုက်နဲ့ကပ်နေအောင်လို့ဟောတာ။ဟုတ်ရဲ့လားအဲ့ဒီအချိန်မှာမာတုကမာရီကြောင့်ဒီယဟန်တွေကဘာဖြစ်နေတာလို့ဒုက္ခဖြစ်နေတာအဲ့ဒီအချိန်မှာသူတို့တို့အကောင်းဆုံးတရားကအဲ့ဒီတရားပဲဟုတ်ရဲ့လားအဲ့ဒီမှာမာတုကမာရီရဲ့အကြည့်ကိုဟောပြတော့အဲ့ဒီမှာသူတို့ရဲ့စိတ်နှလုံးတည်မမောခြင်းကင်းပြီးတော့ငြိမ်းချမ်းမှုရတယ်အဲ့ဒါသောတာပန်မှာသောတာပန်တွေဖြစ်ကြတယ်လို့ဆိုတယ်အဲ့ဒီသောတာပန်ဖြစ်တော့လည်းတကူတော်တွေနဲ့ပြည့်စုံရတယ်လို့ဆိုတယ်နော်တကူအတွက်တိသက်မကျင့်ရဘဲနဲ့ရှိကောင်းမှုပြည့်စုံတဲ့အတွက်ကြောင့်တကူနဲ့လည်းသူတို့ပြည့်စုံရတယ်လေအဲ့ဒါလို့ねအဲ့ဒီယဟန်တော်500မြတ်စွာဘုရားရဲ့ကျေးဇူးကြောင့်တောတာပန်ဖြစ်တဲ့ဘိုးနဲ့ပြည့်စုံအဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီယဟန်တော်လေးအပြန်ကြတော့ကိုယ်တဘိုးနဲ့ကိုပြန်လာကြတာအတော်တုံးကတော့ဟိမွန်တာတော်ကိုမြတ်စွာဘုရားရဲ့တဘိုးကိုအမိပြုပြီးတော့လိုက်ရတာအပြန်ကြတော့ဘယ်ပြန်လာတော့ဆိုတော့မဟာဝုတ္တုကိုပြန်လာတာ
နော်မဟာဝန္တုကိုမြတ်စွာဘုရားရဟန်းတော်ကရချင်းချင်းပြီးတော့ပြန်လာအဲ့ဒီရောက်တော့နေပြီမြတ်စွာဘုရားကအဲ့ဒီရဟန်းတော်900ကိုကမ္မထာတရားဟောတယ်အဲ့ဒီမှာပဲအဲ့ဒီရဟန်းတော်900တို့ဒီမြန်မြန်ဆန်းဆန်းအရဟတမေညာအရဟတဖုန်ညာကိုရတယ်ရပြီဆိုတော့မှသူတို့ရတဲ့တရားအထူးကိုမြတ်စွာဘုရားကိုရှောက်မယ်ဆိုပြီးတော့တကယ်ကိုကြည်နူးစရာလည်းကောင်းပါတယ်လေသူတို့တဘာပြီးတဘာစီးတန်းပြီးတော့ထွက်လာတာညှိနှိုင်းထားတယ်လို့ပဲတဲ့တဘာပြီးတဘာတက်ပြီးတော့ဖြစ်တာအရဟတမေအရဟတဖုန်သိလားအဲ့အကုန်လုံးလက်ဥပ္ပလေးတွေချီးပြီးတော့မြတ်စွာဘုရားကြီးကြွသွားပြီးတော့တရားထူးကိုလျှောက်တယ်။ကိုရောက်တော့ဘုရားမလည်းတင့်ပြီးတော့ဟိုအူဖြာဖြာအဲ့လိုမလျှောက်ပါဘူး။အကုန်လုံးငြင်းပြီးတော့ထိုင်နေပေါ့နော်။အဲ့ဒီမှာသူတို့တရားနဲ့တရားထူးတရားမြတ်တွေလျှောက်တယ်ပေါ့။အဲ့ဒီမှာရဟန်းတော်900အကုန်လုံးစုစည်းမိတော့ဟာမြတ်စွာဘုရားအတော်ကုန်ခန်းတဲ့ရဟန်းတော်900စုစည်းမိနေတာရဟန်းတွေအများကြီးကြီးကျယ်တဲ့အစည်းအဝေးကြီးပဲမဟာပမေယျနော်ကြီးကျယ်တဲ့ပါလေအစည်းအဝေးကြီးအဲ့ဒီမှာနတ်တွေမြန်မာတွေအထူးသဖြင့်မြန်မာတွေအများကြီးလာလောင်လိုက်တာမှဒီဦးဇင်းတို့ဒီဆံများတထောက်တထောက်စာကို9ရောက်10ရောက်အဲ့လိုမျိုးတောင်ရှိတယ်ပိတ်တအပြည့်ပဲပဂတိမျက်စိနဲ့တော့အမြင်ရဘူးပေါ့နော်အဲ့လိုနတ်တွေမြန်မာတွေအများကြီးရှုဝေးမိတဲ့ပွဲရဲ့ပေါ့အဲ့ဒီမှာအဲ့ဒီနတ်တို့မြန်မာတို့ရဲ့ရှင်ရိုက်အကြိုက်ကိုလိုက်ပြီးတော့မြတ်စွာဘုရားမဟာသမေယသုတ်တံကြီးခေါ်လိုက်တယ်တတဝါဒီမှာဇေယကဘယ်နှပါးရှိတယ်လို့ကြားလို့တတဝါဒီမှာဇေယကဘယ်နှပါးရှိတယ်လို့ကြားလို့6ပါးရှိတယ်နော်ဇေယ6ပါးဆိုတာကြားလို့တယ်နော်အေးအဲ့ဒီဇေယ6ပါးကိုဇေယကမျိုးလို့ရင်တုတ်တန်တဲ့မျိုးဟောတာလေမြတ်စွာဘုရားကနော်ရှားကားဇေယဒေါသဇေယမောဟဇေယဝိတက်ဇေယတတ္တဇေယဗုဒ္ဓဇေယဗုဒ္ဓဆိုတာပညာဇေယပြောတာနော်အကျိုးသောတတဝါဒီကရှားကားအားကြီးတယ်ဒါကသူကအမျိုးမျိုးပါ။ရာဂအာကြီးပြီးတော့ပညာကြီးတာလည်းရှိတယ်။ဘဝကြီးပြီးတော့တရားသေးတာလည်းရှိတယ်။သူကသူကစုံနေတာ။တောင်းနေတယောက်မတူဘူး။သိလား။ရာဂသေးဆိုတာဆွမ်းလန်းမှုအာကြီးတာပေါ့နော်။ဒေါသသေးဆိုတာထိတ်ခဲရှင်စိတ်တူတတ်တာပေါ့နော်။မောဟသေးဆိုတာကတော့အင်မတန်ညံထုံနဲ့ထိုင်းတဲ့ပုဂ္ဂိုလ်မျိုးပေါ့။ဝိတေသေးဆိုတာကတော့စိတ်ကူးတဲ့ပဲသူအကောင့်ထဲပေါ်နေတယ်ဘယ်တော့မှတတိထမလုပ်ဘူး။အတွင်းနဲ့ပဲအခြေကုန်တဲ့လူမျိုးပေါ့။ဟုတ်လား။တတ္တဇေယဆိုတာကတော့ယုံကြည်မှုအားကြီးတဲ့ကြည်လင်တဲ့ပုဂ္ဂိုလ်ကြီးပေါ့ကောင်းတယ်နော်ဗုဒ္ဓဇေယဆိုတာကတော့ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကြီးပေါ့အဲ့ဒီမှာဇေယချက်မျိုးတတ္တဝါ6မျိုးကိုယ်ရင်းနေတဲ့ဒီမျက်ပြမာလေးပေါ့ဇေယ1မျိုးလို့ရင်တုတ်တန်တဘုံခေါ်လို့အဲ့ဒီမှာဦးဇင်းတို့တုတ်တန်6မျိုးရတယ်နောက်ပြီးတော့မှမဟာသမယတုတ်တန်မဟာသမယတုတ်တန်ဆိုတာကတော့နတ်ဒီမြမာတွေရဲ့အမျိုးຫນွယ်တွေကိုခုပြီးတော့မြတ်စွာဘုရားနှုတ်ဆက်တာပါပဲနော်ဒါကြောင့်မလို့ဦးဇင်းတို့နေုံလမ်းကြီးနေတဲ့ဒူပါရဲ့မဟာသမယနေ့ဆိုတာလေဟုတ်လားအဲ့ဒီမဟာသမယတုပ်ကိုရွတ်လို့ရှိရင်နတ်တွေဂျမားတွေကချစ်တယ်ဆိုပြီးတော့ချုပ်ပြွကြဘူးလားရွတ်တယ်ဟုတ်လားဟုတ်တယ်အဲ့ဒီမဟာသမယတုပ်ကိုရွတ်ရင်နတ်တွေအမြဲချစ်တယ်နော်ဒါပိဋကတုကသဒ္ဓတရားရှိတယ်ဆိုရင်ကြိုးစားပြီးတော့ကြက်မှတ်ပြီးတော့ရွတ်ကြည့်ကြပေါ့နော်ထားပါတော့အဲ့ဒီမဟာသမယတုပ်ရဲ့အဆုံးမှာလည်းနတ်တွေဂျမားတွေအများကြီးကြွတန်းဝင်ကြတယ်တော်ရှင်တော့ဒါကဒီဟုံးကျုပ်ကလေးပေါ့ဘဟုတုတထည့်ပြီးတော့ပြောတာစောစောကညီညွတ်ရေးတရားကိုနားပြီးတော့ညီညွတ်လို့ချမ်းသာသွားကြတယ်မိညီမင်းသားတွေဟာနောက်ဆုံးတော့ယဟန္တာတွေဖြစ်ဟုတ်လားအေးနောက်ဆုံးယဟန္တာဖြစ်ပြီးတော့တန်တရားဝိဇ္ဇာသိင်းလို့ညီညာရတယ်တဲ့ဟုတ်လားဒါကြောင့်မေတ္တာပောင်းသူတော်ကောင်းတို့ဒီနေ့ဦးဇင်းတို့မာယူခြင်းနဲ့ဒီတရားစကားကိုပြောရတဲ့ဆိုလို့ရှိရင်မိမိတို့ရဲ့အိမ်တွင်ညီညွတ်ရေးရက်ွက်တင်ညီညွတ်ရေးဟုတ်လားမျိုးတွင်ညီညွတ်ရေးနော်အဲ့လိုညီညွတ်ရေးကိုဥတည်ပြီးတော့ညီညွတ်မှသာလျှင်ချမ်းသာဒုက္ခဆိုတာရနိုင်လိမ့်မယ်လို့မြတ်စွာဘုရားဖြစ်စေခြင်းတဲ့စေတနာကိုတလေးတလေးသားတော့ပဲဥစဉ်တို့ပေါ်လွှင့်စေနိုင်ပါလားဟုတ်လားအကုန်လုံးတော့ပဲပြောနိုင်ပါလားနော်အင်းဒါကြောင့်ဒီတရားဒေသနာတွေကိုနားယူပြီးတော့အတိကကတော့မေတ္တာတရားအားကြီးကြဖို့ပေါ့ဟုတ်ရဲ့နော်အေးမေတ္တာတရားအားကြီးပြီးတော့နေထိုင်ပဲဆိုရင်ညီညွတ်မှုဆိုတာအလိုလိုမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်မေတ္တာအခြေခံရင်ဒီတည်းညီညွတ်ပြီးသားမှာပဲဟုတ်လားအဲ့ဒီမေတ္တာတွေပြိုကွဲပြီးတော့ဒေါသတွေအစားဝင်လာပြီးဆိုတော့မှညီညွတ်ရေးကပြိုကွဲသွားတာဟုတ်ရဲ့လားအေးအတော်ဦးဇင်းတို့ဇက်တော်မနဲ့ပုံပြောလိုက်တယ်ဘာဘုံပြောလိုက်တယ်နော်ညီညွတ်ခြင်းလေးတွေလည်းမမေ့နဲ့နော်အေးဘာမဟုတ်တာမှရန်ကြိုးမဖွဲနဲ့ဟုတ်လားပြောတိုင်းမရှုံးနဲ့ဟုတ်ရဲ့လားပါတယ်ဆိုပြီးတော့မမာနဲ့မစွာနဲ့ဟုတ်ရဲ့လား
Abhira Bhadar. Ni ni nyu nyu su su si di si jen di kong a yukha da ma tibbe ne di. Hau la. Nau ni nyu chen di aum ye ne. Mi ni nyu chen di jya shu ne ngou ne. Hau la. Ye na yam beda bong tura aum lo. Mi lo ya ta li tibbe ne gu lebe. Di zat to ne gu ti sem jok ya bhiro. Ni nyu chen ye tan wo gu po ju nai ma zi. Hau la. Eri ni nyu chen ma jat di bhiro. Nau so di anama ma di bhiro. Menyan punya jauh lebih juga atau nanya le tulang di sejak pagi lupa jenis senap juga ni inyo macam apa surat dia buat sengaja no dan hari ni senap ini siapa hola kita boleh dan hari senap ini tiada no bahwa duta mengalah rekan duta dewa dan duta buddha dua wina beraduki bodhi Bawa duta mengala rukha duta bati wada tawa dhamma duwa wina dra dukhi gondukhi Bawa duta mengala rukha duta bati wada tawa dhamma duwa wina dra dukhi gondukhi Tidu mangati diana bida bantura gondu sada aluno tatwa nandaru a Tawa Tawa mengala nukhi lakudra kongsu danya mengala wawa di bawa du kongsu madwi pshito muyapa siddhati Tawa divada mibiru kana guma samjan deja kundonda Mibiru ima samjan deja kundonda mibiru dhana mibiru kama samjan deja kundonda Namjanda kongda pangyoka nive Rekha du kongsu madwi samshanto murayyapa siddhati Tawa uradu bawena Kita walau besu maga pun no bujana sudu dalam bahaya singkulam yaitu yang berti so adu boh todu jangan kau. Tawa dawa dua wina beli dan puli dan tiba beri tiu so dosa dan todia dom yaitu yang berti so adu boh todu jangan kau. Tawa dawa dua wina bagi dari yang berdari yang so dosa yang todia dengan senyap dunia dewa. Tila Gautama Diva Jinyan Gautam Devji Jumla Mujarat Guti Tanga Singam Shimya Pongdu Ye De Guti So Anu Bho Todu Jolagao Tadaniyo Nyama Vekapa Sain Chin Shira Chin Shira Ye Tukhi Kusi Kriya Jamma Chanda Jin Shira Kuti Vandu Kaungswa Madhi Chitra Pujabhasi Tati Amen.